ဝင်ကရာညာချလေးပါခင်ဗျာဒီကနေ့ညာတင်ဆက်ပေးမယ့်ဆက်လက်လေးကတော့စာရေးဆရာဝေမင်းအိမ်ရှင်းသားထားတဲ့လက်မယွန့်လူမိုက်ဆိုတဲ့ဇလံကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာဤကဘာလောကမှာတော့ဖြစ်တောင့်ဖြစ်ခဲ့တဲ့အဖြစ်အပျက်တို့သည်လည်းဖြစ်တတ်တဲ့သဘောရှိလျာအဲ့ဒီအဖြစ်အပျက်များသည်စွန်စားတတ်သူတို့မှပို့ပြီးတော့ကြုံတွေ့ရတတ်ပါတယ်စင်စင်မှာတော့ကိုရာခင်သည်ပသိန်သားတစ်ယောက်မဟုတ်ပါတောင်တွင်းသားတစ်ယောက်သာဖြစ်ပါတယ်မကွေးမကုံတဲ့ကြီးဥဖိုးပါရဲ့ပိန်ကောလှေကြီးမှာလှေထိုးလိုက်ခြင်းမှာပသိန်ကိုရောက်လာခဲ့ပြီးတော့ပသိန်မြို့မှာတောင်တင်ပြီးကြံရစ်ခဲ့ခြင်းဖြစ်လေတယ်ဆွေမရှိမျိုးမရှိကိုရာခင်အဖို့မှာတော့အညာပြန်လို့လေမြည်တို့မှာအချောင်းထူလာမြည်မဟုတ်တဲ့အတူတူရေကြီးအားမြတ်လို့ရမှာသာကိုရာခင်နေထိုင်လိုက်ခြင်းဖြစ်ပါတယ်။ပသိမ်မြို့မှာအခြေချနေထိုင်ခြင်းမှာကျုံတလိုလောက်ကင်စားကြပါတယ်။မြင့်စိတ်ကိုဆင်းပြီးတော့ကုံထန်းတဲ့အခါမှာထမ်းရလေတယ်။အိမ်ဆောက်တဲ့နေရာမှာတိုင်ချင်းတူးတဲ့အခါတူးရပါတယ်။တခါတရံမှာတော့အနီးအနားကရွာကလေးများကိုကတော့လေခတ်ပြီးတော့ပို့တဲ့အခါပို့ကြပါတော့တယ်။ကိုကြာခင်အတွက်စိုးတဲ့အကြောင်းတစ်ခုကရှိနေပါတယ်။သူ့ရဲ့ဗီဇလို့ပြောလျင်မှန်ပါလိမ့်မယ်။ငယ်စဉ်ကတည်းကကိုကြာခင်ဒီခိုးရောက်ဒီရောက်ရောက်ခဲ့ဒီမှာဒီဗီဇကြောင့်ပဲဖြစ်ပါတယ်။အဲ့ဒီဗီဇစိတ်ဒီအချားတော့မဟုတ်ပါ။သူ့ရှေ့မှာမတရားအနိုင်ကျင့်နေတာကိုတွေ့ရတဲ့အခါမှာကိုကြာခင်မှာသူ့ရဲ့စိတ်ကိုသူမထိန်းနိုင်အောင်ဒေါသဖြစ်ပါတော့တယ်။အဲ့ဒီဒေါသစိတ်ဖြင့်ပဲမစီမဆိုင်ဝင်ပြီးတော့ရိုင်းနှက်ခြင်းပြုမိဒီမှာအချင်းချင်းပဲဖြစ်ပါတယ်။ဤကိစ္စအတွက်နေရာဒေသတစ်ခုမှာကြာကြာနေလို့ရသည်မရှိပဲနဲ့အမြဲပင်ထွက်ပြေးတိမ်းရှောင်နေရပြီးတော့တနေရာပြီးတနေရာပြောင်းရွှေ့နေခဲ့ရပါတော့တယ်။အညာဒေသတစ်ခွင်မှာကိုရာခင်မြို့နှံ့အောင်နေခဲ့ပူပါပြီ။အခုအခါမှာအောက်ပြည်အောက်ရွာကိုရောက်လာပြီးတော့အသက်မွေဝမ်းကြောင်းပြုတ်နေရပါတယ်။ကိုရာခင်ကပသိမ်မြို့မှာအခြေတကျပင်ဖြစ်လာခဲ့ပါတယ်။သူ့ကိုတီးတဲ့သူတွေခင်တဲ့သူတွေပင်အတော်ကလေးကိုများလာပြီးဖြစ်ပါတယ်။ဒီနေ့မှာတော့ကိုရာခင်ရဲ့ကတော့လေးဖြင့်ပါလာတဲ့တကွန်တန်ရွာသူမမခင်ကိုပသိန်လေးစိတ်မှစောင့်နေတဲ့လူတိုက်ကထိကပားရှိကပားလုံးကြပါတယ်။မမခင်ကသူ့ရဲ့ကတော့လေးနဲ့အချိန်ချင်းအခါခါစီးပူးသူဖြစ်တဲ့အပြင်မမခင်နဲ့သူသည်အတော်ကလေးပင်ရင်းနှီးခင်မဲ့လာတဲ့အပြင်တယောက်နဲ့တယောက်နောက်ပြောင်ကြည်စဲအဆင့်ဟုတ်ပင်ရောက်လာခဲ့ပါတော့တယ်။ကိုရာခင်ကအခြေအနေကိုလှမ်းပြီးတော့ကြည့်လိုက်တဲ့အခါမှာဗန်ကောက်လုံးကြီးနတ်သားရောင်နဲ့ပလေသာကုတ်ဝှက်ထားသူကမမခင်ရဲ့အရှိမပိတ်ပြီးတော့ရက်ခါတခုခုကိုပြောနေတာကိုတွေ့လိုက်ရပါတယ်။ထိုးသူရဲ့အနောက်မှာခါထောက်ပြီးတော့ရက်နေတဲ့လူနှစ်ယောက်မှလည်းဘေးဘီကိုအလင်းဂယုမဆိုင်တဲ့ပုံဖြင့်မခိုးမခန့်ရှိပါတယ်။မမခင်မှဘေးကိုရှောင်ကွင်းပြီးတော့ထွက်သွားတိုင်းမှာပလေသာကုတ်နဲ့လူကရှေ့ကိုလိုက်ပြီးတော့ကာထားပါတယ်။ကိုရာခင်မှာလှေကတ်တိုင်ကိုဆွဲပြီးတော့ချွတ်လိုက်ပါတယ်။ပြီးတဲ့နောက်မှာကမ်းမပေါ်ကိုတတ်ခဲ့ပါတော့တယ်။မမခင်ကိုတော့သူ့မျက်ခြေမပြတ်ကြည့်နေပါတယ်။သူ့ကမ်းမပေါ်ကိုရောက်သွားတဲ့အချိန်မှာဘန်ကောက်လုံးကြီးနဲ့လူကမမခင်ကိုဆွဲလာချင်လာလှုပ်ပါတော့တယ်။သွားပါပြီ။အမြဲတမ်းထားပြီးတော့ချိုးနှိမ်ခဲ့ရတဲ့ကိုရာခင်ရဲ့ဗီဇာစိတ်ဒီလွတ်ထွက်လို့သွားခဲ့ပါပြီ။ကိုရာခင်ဒီသူ့ရဲ့ရှင်ထဲမှာဂုံးကနေပွင့်ထွက်လာတဲ့သောတာမိတို့ကိုမိတို့မှမငိမ့်နိုင်တော့ပါ။နားထဲမှလည်းဘာမှမကြားတော့ပါ။မျက်လုံးထဲမှလည်းဗန်ကောက်တုံကြီးနဲ့ပလေစာကုတ်ဝတ်ဆင်ထားတဲ့လူတစ်ယောက်ကလွဲပြီးတော့အချားပါကူမှမမြင်တော့ပါ။ကျွဲတစ်ကောင်ပြေးလာတဲ့အလားကိုကြာခင်ပြေးလာပါတယ်။ခတ်တူတူဝတ်ထားတဲ့ပစိုးဒီပင်ပေါင်လေရောက်အောင်လွင့်ပြီးတော့တက်နေပါတယ်။လက်ထဲမှလည်းခတ်တိုင်ချောင်းကိုကြက်ကြက်ပါအောင်ဆုပ်ကင်ထားပါတော့တယ်။ရောက်ပါပြီ။ရိုက်လိုက်ပါပြီ။ထပ်ပြီးတော့ရိုက်ပါတယ်ပရိသာကုန်းတဲ့လူမှာဒူးထောက်ပြီးတော့ကြာသွားပါပြီပြေးဝင်လို့လာကြပါပြီနှက်ရောက်ပါကိုရာခင်ရဲ့တကူလုံးမှာသွေးတွေကတပွန်းပွန်းထွက်ကုန်ပါပြီသူ့အတွက်ဒါတွေကအဆန်းတော်လည်းမဟုတ်ပါငယ်စဉ်ကတည်းကဖြစ်နေကြအဖြစ်တွေပါရိုက်ပါတယ်ရှေ့မှပိတ်ပြီးတော့ရိုက်ချပါတယ်
ਨਿਆਉ ਸਲੋਂ ਮਾ ਅਨਾਉ ਕੋ ਲੰਨ ਜਾ ਤਵਾ ਲੀ ਦੇ ਬੇ ਮਾ ਲੂ ਰੀ ਔਂ ਲਾ ਜਾ ਬਾ ਦੇ ਐਰੀ ਲੂ ਰੀ ਨੇ ਅਦੂ ਪਲੇਟ ਟੇ ਲੈ ਯੌਕ ਲਾ ਬਾ ਦੇ ਕੋ ਜਾ ਖੇਨ ਯੈ ਲੈ ਦੇ ਲੂ ਜੰ ਗਾ ਤੌਂ ਯੌਕ ਕਾ ਰੋ ਤੁਈ ਐਂ ਦੇ ਮਾ ਮਲੌਕ ਜਾ ਰੋ ਬਾ ਮਮ ਯਾ ਖੇਨ ਤਵਾ ਰੋ ਲੀ ਬਾ ਲੌਂ ਜਾ ਲੈ ਕੋ ਜਾ ਖੇਨ ਮਾ ਠੋ ਕੇ ਤੋ ਲੰਨ ਪੀ ਰੋ ਔ ਲੈ ਬਾ ਦੇ ဒီတော့မှာချက်တွေတေးပြီးတော့ကြည့်နေတဲ့မမြခင်ဒီတတိပြန်ပြီးတော့ဝင်လာပါတယ်ကိုရခင်ရှင်ပြေတော့လေခိုးမပလိတ်သားတွေလာနေပြီကျုပ်မပြေဘူးမမြခင်ကျုပ်လောက်တာကိုကျုပ်ခံရတယ်သွားမမြခင်သွားတော့သူခက်ဆက်ဆက်ဟောက်လိုက်တဲ့အခါမှာမမြခင်ဒီလည်းဝိုင်းအောင်လာတဲ့လူအုပ်ခြားတဲ့ကိုတိုးဝင်ပြီးတော့ပျောက်ွယ်လို့သွားပါတော့တယ်ပလိတ်သားတွေမှာသူ့ကိုတနက်ရှည်ကြီးတွေနဲ့ချင်ရွယ်ထားကြပါတယ်ဟာဒေဗီထင်တယ်မထုတ်တော့ဘူးကွာတော့တော့ကောင်မလက်တံပြောင်းတဲ့လူပဲဟာရွာခင်ကြီးပါလားဒါကတော့လေလက်ခတ်တဲ့လူလေဘလို့ကားစပြီးတော့ဘလို့ဖြစ်ကြတာပါလေထိုကဲ့သို့တော့တယောက်တစ်ပေါက်ပြောနေကြတဲ့လူအုပ်ကြီးထဲမှာအတန်ကပို့ပြီးတော့စုံညာလို့လာပါတော့တယ်လူတွေမှလည်းများတာခဲ့ပါတယ်သူ့လက်ထဲမှာတင်းနေအောင်စုပ်ကင်ထားတယ်ခတ်တိုင်ချောင်းကိုပလိနှယောက်ကမနှဲဖြီးပြီးတော့ယူရပါတယ်ပြီးတဲ့အခါမှာသူ့ကိုလက်ထိတ်ခတ်လိုက်ကြပါတယ်အဲ့ဒီနောက်မှာတော့ပစိုးကိုဒူးကောင်းလောက်ဝတ်ထားတဲ့ကိုရာခင်ဒီလက်ထိတ်တန်းလန်းတဲ့ကထဲကိုဖာသွားပါတော့တယ်ဘေးမှလိုက်ပြီးတော့ကြည့်တဲ့လူအုပ်ကြီးကလည်းအုံပြီးတော့ပါသွားလိမ့်တယ်ခဏကြာတဲ့အခါမှာသွေးအိုင်ထဲမှာလဲနေတဲ့သူ၃ယောက်ကိုဆေးရုံမှလာပြီးတော့တဲသွားကြပါတယ်သူ့အရှိမမတရားသဖြင့်အနိုင်ကျင့်လျက်ဒေါသစိတ်ကပောက်ခဲပြီးတော့အမြဲတမ်းဝင်ပြီးတော့ရိုက်တက်တဲ့ကိုကြာခင်တယောက်မှလည်းဒီတစ်ခါတော့ပြင်ရှောင်လို့တိန်လို့မရနိုင်တော့ပါဥပဒေကိုရင်ဆိုင်ရပါတော့မယ်သူကန်ဆိုးတယ်လို့ဆိုရပါမယ်သူရိုက်ခဲ့တဲ့လူသုံးယောက်အနက်ဗလီဇာကုတ်ဝစ်ဆင်ထားတဲ့သူကဆေးရုံရောက်တဲ့ညမှာပဲတေဆုံးသွားခဲ့တယ်လို့သတင်းရရှိခဲ့ပါတယ်ထိုသူမှာပသိမ်မျိုးမှဂျေးရတ်မိဘတွေရဲ့သားတယောက်ဖြစ်တဲ့အခါမှာတရားကြုံးမှငွေဖြင့်ပောက်ပြီးတော့တရားဆွဲဆိုခဲ့ကြပါတယ်နောက်ဆုံးမှာတော့ရာဘတ်တရားသူကြီးကကိုရာခင်ကိုလူသေးမှုဖြင့်တရားစီရင်ခဲ့ပါတယ်တသက်တကြွန်ကြခံစီဆိုတဲ့တရားသူကြီးအမိန်စီရင်ချက်ဆုံးတာနဲ့သူ့ကိုပလိတ်တွေကဆွဲခေါ်သွားပြီးတော့ပသိမ်ထောင်ကိုပို့လိုက်ကြပါတယ်ပသိမ်ထောင်ထဲမှာတော့နှစ်ရနေပြီးတဲ့အခါမှာအမရန်ကျွန်းကြီးကိုပို့လိုက်ကြပါတယ်သူနဲ့အတူကျွန်းကြတဲ့သူတွေကိုတယ်ဆောင်းလာတဲ့တင်မော်ကြီးကျွန်းကိုစိုက်ကတ်တာနဲ့တပြိုင်နက်ပိုပလေးရစိတ်ကံမှာတက်ခဲ့ကြရပါတယ်ပြီးတဲ့အခါမှာစီလာလူအချင်းထောင်ကြီးထဲမှာဓာပေါင်းများစွာအနှိတ်အဆက်ခံကြရပါတယ်ပြီးမှပဲကျွန်းပေါ်မှာအလုတ်ချမ်းလောက်ကြပြန်ပါတယ်ထိုကဲ့သို့အလုတ်ချမ်းလောက်ရတဲ့ကာလမှာထောင်ထဲမှာမနေရတော့ပင်နဲ့အိတ်ဆောင်တွေဖြင့်အပြင်မှာလွတ်လွတ်လပ်လပ်နေကြပါတယ်ကျွန်းပေါ်ရောက်လို့ဆင်းနေကြတဲ့အခါမှာတော့ကိုကြာခင်တို့သည်အလုတ်ချမ်းမှာလွတ်သွားပြီးတော့ကျွန်းပေါ်မှာလွတ်လွတ်လပ်လပ်သွားလာနေထိုင်ခွင့်ရခဲ့ပါတယ်အဲ့ဒီအချိန်မှာကိုရာခင်ကအမတန်ကျွန်းပေါ်မှာရှိတဲ့ဈေးမှဈေးရောက်နေတဲ့ရခိုင်မာကြီးရဲ့သမီးမပ်ပူရှင်နဲ့အချောင်းပါခဲ့ပါတယ်ကိုရာခင်နဲ့မပ်ပူရှင်တို့မှာတားကလေးတယောက်ရခဲ့ပြီးတဲ့နောက်တားကလေး၅နှစ်သားအယောက်မှာတော့မပ်ပူရှင်မှာတိမ်ပါသွားခဲ့ပါတယ်ကိုရာခင်ဒီမပ်ပူရှင်မရှိတော့တဲ့အချိန်မှာဆက်ပြီးတော့ကျွန်းကြီးအပေါ်မှာမြည်တို့မှနေလို့မပြောပိုက်တော့ပါအဲ့ဒီအချိန်မှာဆက်ပြီးတော့ကိုရာခင်ကကျွန်းကြီးအပေါ်မှာထွက်ပြေးဖို့အတွက်ကြံစီခဲ့ပါတယ်။သို့မဟုတ်တော့လည်းမိမိကိုအားကိုးနေရတဲ့တားကလေးမောင်ရဆင်ကိုကျွန်းကြီးအပေါ်မှာမထားခဲ့ရတဲ့ဖြင့်အစီအစဉ်ကိုဖျက်ခဲ့ရပါတယ်။ဒီလိုနဲ့ပဲကျွန်းကြီးပေါ်မှာဆက်ပြီးတော့နေခဲ့ရပြန်ပါတယ်။တားကလေးမောင်ရဆင်ဆယ်နေသားကိုရောက်တဲ့အခါမှာတော့ကိုရာခင်သည်တားမောင်ရဆင်ရဲ့ရှိရေးကိုတွေးတော်လို့လာခဲ့ပါတယ်။မဖြစ်ပါဘူးဒီမှာငါသားလေးကိုထားခဲ့လို့တော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးခေါ်သွားဖို့ကြတော့လေဘယ်လိုလုပ်ဖြစ်နိုင်ပါမလဲကျွန်းကပြေးတယ်ဆိုတာရှင်ဘိုးနဲ့တေဘိုးကတေဘိုးကများတဲ့ကိစ္စပဲကိုကြာခင်ကအချိန်ရတိုင်းမှာဒီကိစ္စကိုသာတွေးထောတို့နေခဲ့ပါတယ်နောက်ဆုံးမှာတော့ကိုကြာခင်ဒီလေတစ်စင်းကိုတိတ်တဆိတ်ဝယ်ယူပြီးတော့ရိတ်ကအပြည့်အစုံစူးစောင်းထားလိုက်ပါတယ်ရေအိုးတွေလည်းအပြည့်တင်ပြီးတော့ရွက်ကောင်းကောင်းဝယ်လိုက်ပြန်ပါတယ်အလုံးစုံပြည့်မြောက်တဲ့အခါမှာသူ့သားမောင်ရဆင်ကိုခေါ်လိုက်ပါတော့တယ်သားမောင်ရဆင်
바고 앞에 깨사르고 뼈뼈하지네. 뼈와 앞에 밤야 뼈물로래. 뒤로 꽈다예. 아구 앞에로 다루 니게야래 쫀지하. 빈래 지레가 루도 문이래 니야마. 시라과 루글이야. 앞에로 니래 땅비지가 아지지배과. 요리 좌리마. 마지드란하이 시자라. 샤하지류의 까루의 시비로 드니야네 드니야 빠자야라. 루리가래 암야지배리. 오호. 다이드위가래 히타니라베. 앞에 아구 리드생고 외타리에. 허리 쪼닝가니. 앞에 트럭비므로과. 서로래 손사자마보과. 에라 나다네 앞에. 라예다라루 앞에가 매진로바. 허 앞에가래. 앞에랑만 빠제마로. 쪼가 바필로 말라예자마래 앞에. 에? 호제라 마우야신야. 호종린 배야마래 앞에. 호바다오마 론이디래. 화. 다소이노 한자비히. 앞에 다가로 아가 따디 개배과. 앞에 텐하라 타다오마. 따디가 신이라베. 깨. 다소이래 아침 쇠문이네과. 마루 다 아파. 디냐베 디종가리 비자베. 꺼나보 앞이야. 예면다 시즌비야. 하나다야. 앞이가 아롱고 시즌 타비비이과. 디냐 비용베. 에리나마로 다 아파 내야마. 도도도도네. 아시아신 쇠자바데. 룡게레 니빵 똥세가 아타세네 다다 시디데 마오야신디 파겐지네 아두 빈레지고 펴쳐비도 링에그레 디센피에 쫌보마 트럭비게바데. 파겐지가 뚜고 리보마 띵비도 아타마미아옹 리고 쫌차게바데. 냐아마오레마 빈레빈지가 쩌우시야 까운다바데. 또바도레 마오야신 글리가도 파겐에 아두 손사간 윈보어 아센텐 피니바비. 도로리 다아파 내야마 로렉고 대여대청피 최디 최바우차어 문하단 로게자바레. 아나고 레비로 지라이신어 쫀지고 캄몽몽다 미야로디 아티 로컵 비바로데. 에디 아카마 우야 아센디 리다이 캄부 아치 아니 예시정 아치 아니고 아게캅비로 지바로데. 도빙하다 삽비로 물어내러 앞에 쇼띠노베. 토게도 벼라비로 신생 따타래 쇼고 쇠비로 띵바로데. 리가래 카잔잔 따이니디 피다자오 쇼테 사지가 챠친고 파옹가 따비로 리가래가 시고 면강 쇠비로 비디네 피쉐쉐네 비바로데. 하하 호비과. 이게도 마오야생가 어비로 지라이데 카마 레코빈 대평평 띠라이 바로데. 쇠조고 어디 아차 치비로 배간 비니데 우자켄가 또다 마오야 생고 더보 짜바바데. 펠로레 루글리야 민 짱니비라. 배가다 짜와마레 앞이야. 짜보니니다다 뾰랑마 뾰디레 앞이야. 마오야 생이 민가로 뜨네마 푸두차차 피라메 루베과. 아다 세네 다마데 리글리 드세네 빈레고 펴케레두베. 민고 부두마 신나이마레 루글리야. 이게도 우야킹아 리베고 어디 아차 태인에 뾰라이친 피파레. 마오야생 글리마로 소소가 리고 마라단 쏠라이야다피엔 모어도아가 리원에마 레차비로 나니바로데. 에이친 에이라이도리 루글리야 아피 마디디두예 나다 베로마 마디야부. 우야킹마 이게도 뾰라이데 아카마 마오야생 글리디 예인비로 에이도아바로데. 우야킹가로 쥐어조고 띵라이 쇼라이 로비라이 리베고 변비로 깐라이핀 띠욕테 아로 쇼니야바데. 디리묘다 삽비로 따이니예노 똥리예타 부비로 자매마틴부. 나로다 아파마 빠레 따오지네 쉐이카카로 롱라이바레리 따이냐이타로 사따오예 세예 상아예 아야나세가로 니로 자나이마데. 디라우도레 자마 못바부리 나로 에이성고 싸우네 마야 몽지가로 쫑가 비게 부라베. 요도아비마 뚜와고 뚜뺀와로 뺀비로 아판칸게야라. 몽지 뼈레 란정어다이 나 라이케라베 평발레이메. 우야켄디 쥐어조고 쇠비로 리에장고 떼아오 아니 아타 뺀비로 뺀비라이바데. 리에장네 떼레 미니다피엔 리그레디 빈에 뺀지 뽀마 떼제제이네 비에네 바로데.
လေဘက်ကိုထိရင်နဲ့အနီးမှာရှိတဲ့အိမ်ကြီးထဲမှာသူယူလာတဲ့အုံသီးဆန်တစ်ခုကိုယူပြီးတော့ဝါလိုက်ပါတယ်။အိမ်ငိုက်သွားမှကိုဥရခင်မှာစိုးချိန်နေပါတယ်။သူတယောက်တည်းဆိုလို့ကတော့အရေးမကြီးပါ။ဒီပင်လေကြီးထဲမှာအိပ်ပြီးတော့ပင်လိုက်သွားချက်ပါတယ်။အခုတော့သားကလေးကပါလာပါတယ်။ဘာမှတိချာသည်မဟုတ်ပါ။လူမမဲအရွယ်ကလေးသာရှိပါသေးတယ်။သူ့ကိုချစ်သဖြင့်သာစွန်စားပြီးတော့လိုက်လာခဲ့ခြင်းပဲဖြစ်ပါလိမ့်မယ်။သူအိတ်နေလို့မဖြစ်ပါ။ဥရခင်သည်ပင်လေကြီးနည်းနည်းယူပြီးတော့မျက်စိထဲကိုထည့်လိုက်ပါတယ်။စားငန့်ရေကြောင့်ဆက်ချင်းချင်းကြီးဖြစ်သွားပါတယ်။ဘာပဲဖြစ်ဖြစ်အိတ်ချင်စိတ်ကတော့ပြေးသွားခဲ့ပါပြီ။တညာတုံးပြေးနေတဲ့လှေကလေးကမနက်လင်းတဲ့အခါမှာခကြီးအတော်ရောက်ခဲ့ပါတယ်။ခက်လန်းလန်းမှတော့ကျွန်းတန်းကလေးတစ်ခုကိုပြပြကလေးမြင်းနေချပါတယ်။သို့ပါတော့လေအဲ့ဒီကျွန်းဘက်ကိုသွားလို့မဖြစ်ချောင်းသူသိပါတယ်။အင်္ဂလိပ်စစ်တပ်တွေထချထားတဲ့ကျွန်းတကျွန်းဖြစ်နေပါတယ်။လေဦးကိုရေကြောအတိုင်းဖြောင်းဖြောင်းသွားဖို့အတွက်တဲ့ပေးလိုက်ပါတော့တယ်။အဲ့ဒီအချိန်မှာပဲမောင်ယာစင်ကလေးကနိုးတာပါတယ်။ပါမောင်ယာစင်နိုးပြီလားကွ။ဟောဒီအိတ်ကြီးထဲမှာထမင်းချောက်တွေမပြောသေးအချောက်တွေအုံးစံချောက်တွေပါတယ်ကွ။လာပြီးတော့ယူစားခြင်း။ဟုတ်ကဲ့အဖေ။ဤကဲ့သို့ပြောလိုက်ခြင်းနဲ့မောင်ယာစင်ကပင်လေရင်နဲ့မျက်နှာတက်ပါတယ်။ပြီးတဲ့နောက်မှာရေကြိုးအိုးထဲမှာရေကလေးနဲ့နဲ့ယူပြီးတော့တောက်လိုက်ပါတယ်။ငပြောသီးကြောက်သုံးလုံးနဲ့အုံသီးဆံကလေးနဲ့နဲ့ကိုဝါလိုက်ပါတော့တယ်။ကဲအဖေခဏနားအောင်လေကျုပ်ပဲ့ကင်ပြီမယ်။ဟာဖြစ်ပါမလားသားရ။မတော်တော့မင်းပြုတ်ကြသွားရင်ဒုက္ခကွ။ကြားပါတယ်ကွာအဖေပဲဆက်ပြီးတော့ကင်ပါမယ်။လှိုင်းကငိမ့်တာမဟုတ်ဘူးကွ။ဖြစ်ပါတယ်အဖေရဲ့။ကျုံညာကပေါင်ထဲမှာအဖေပဲ့ကင်နေတာ။ရွက်ကျိုးဆွဲတာတွေကိုတည်တည်ချာချာကြည့်ထားပါတယ်အဖေရဟင်မင်းအိတ်နေတာမဟုတ်ဘူးလားချက်ချင်းအိတ်မပြောဘူးလေအဖေရအဲ့ဒါနဲ့ပဲကြုံငြိမ်ပြီးတော့ကြည့်နေတာပဲ့ကန်တဲ့ပုံကိုတော်တော်ကလေးသဘောပေါက်သွားပါပြီကဲလားအဖေနားလိုက်ပါဦးဦးရခင်သည်လေဘာမှပင်ထပ်ပြီးတော့မပြောတော့ပဲမောင်ယာစင်ကလေးကိုနေရာဖယ်ပေးလိုက်ပါတယ်မောင်ယာစင်ကလော်ထဲပြားကြီးကိုယူလိုက်ပြီးတော့လှေဘက်မှာအကြအနာထိုင်ကသူ့အဖေပြုတ်လုတဲ့အတိုင်းလေကလေးကိုပဲ့ကင်ပါတော့တယ်လေတန်းကြောင့်အနှဲငယ်တိမ့်သွားသဖြင့်လေရွက်တစ်ဖက်ကိုလိုက်သွားလျင်ရွက်ကျိုးကိုဆွဲပြီးတော့တဲ့ပေးလိုက်ပါတယ်ဦးရခင်ကငပြောသေးချောက်ကိုဝါရင်နဲ့သူ့သာပယ်ထိန်နေတဲ့ပုံကိုကြည့်ပြီးတော့အံ့ဩတော်နေပါတယ်မင်းဟာမြင်ရုံနဲ့တက်မြောက်တဲ့ကလေးပဲအင်းလေငါသားကတော့ထူးထူးချွန်ချွန်ဖြစ်မဲ့သူပါထိုကဲ့သို့ပြောပြီးတော့အုံသီးဆန်တွေနဲ့ထမဲချောက်တွေကိုဝါပြီးတော့ရေးတောက်လိုက်ပါတယ်။ဘိုက်ထဲကိုအစာဝင်သွားတာနဲ့တညာတော့မအိပ်ရသေးတဲ့မျက်စိကမှေးပြီးတော့ကြာလာပါတယ်။အဖေခဏအိပ်လိုက်လေကျုပ်ကိုမစိုးရင်ပါနဲ့အဖေရ။ဦးရခင်ပါလေမျက်စိမပွင့်နိုင်တော့အောင်ရှိနေတာကြောင့်လေဝမ်းထဲမှာလှဲ့ချလိုက်ချပါတယ်။တဲအီအီနဲ့ရွေလျားနေတဲ့လှိုင်းလုံးကြီးတွေအပေါ်ကိုလေဦးကိုထိုးပြီးတော့တင်ပြီးတော့လှိုင်းလုံးကြီးတွေကိုတလုံးပြီးတလုံးကြော်ဖြတ်လိုက်ပါတယ်။မောင်ယာဆင်သည်လေအလူးမှပင်လေတဲ့ကိုပြုတ်ချသွားမှကိုစိုးချိန်သဖြင့်ကြိုးတစ်ချောင်းကိုယူလိုက်ပြီးတော့သူ့ကိုယ်ကိုလေတကူတိုင်ဖြင့်တွဲပြီးတော့ခြေထားလိုက်ပါတယ်။တဖြည်းဖြည်းနဲ့နေကပူလာလျာသူ့အဖေရဲ့ပစိုးဟောင်းကလေးတစ်ထည်ကိုယူလိုက်ပြီးတော့ခေါင်းပေါင်းထားလိုက်ပါတယ်။တညာတော့မအိတ်ခဲ့ရတဲ့ဦးရခင်ကတော့တခူးခူးဟောက်ပြီးတော့အိတ်ပြော်တို့နေပါတော့တယ်။မောင်ယာချင်းမလေဦးကိုလမ်းကြောင်းပြောင်းမသွားစေဖို့တတိထားပြီးတော့ထိမ့်ပေးနေပါတယ်။နေကလည်းတဖြည်းဖြည်းနဲ့ပူလာသည်ထင်ပါတယ်။မောင်ယာဆင်လည်းပဲ့ကန်ရသဖြင့်လက်အံပင်သေးခြင်းတို့ဖြစ်လာခဲ့ပါပြီ။ထိုကဲ့သို့ပင်ပန်းလာတဲ့အခါတိုင်းမှာဖခင်ကြီးပြောပြထားတဲ့မြို့ကြီးတွေအကြောင်းတိုက်ကြီးတွေနဲ့နေကြတဲ့လူတွေအကြောင်းမိရထားတွေမတော်ကားတွေအကြောင်းကိုတွေးလိုက်ပါတော့တယ်။ဒီပင်လေကြီးကိုရအောင်ဖျက်မယ်လို့အံချိတ်ပြီးတော့တွေးနေပါတော့တယ်။သူတို့သားအဖကံကောင်းတယ်လို့ပင်ဆိုကြပါမယ်။သူတို့ပင်လေတဲ့ကိုရောက်တဲ့အချိန်မှာလေချောင်းကောင်းကောင်းကိုမိသွားတဲ့အပြင်လှိုင်းကလည်းတိတ်ပြီးတော့မထန်သဖြင့်ခကြီးပေါက်နေခြင်းပဲဖြစ်ပါတော့တယ်။နေမုန်းတိမ့်သွားတဲ့အချိန်မှာတော့ဦးရခင်နိုးလာပါတယ်။နိုးလာတာနဲ့ဦးရခင်ကငေါက်ကနေထပြီးတော့ထိုင်လိုက်ပါတယ်။တာမောင်ယာစင်မင်းလည်းပင်ပန်းနေရောပေါ့။အဖေကလည်းကွာအိတ်သွားလိုက်တာပေးပေးအဖေကိုင်မယ်ဖြစ်ပါတယ်အဖေရဖြစ်တယ်အဖေအစာကလေးပါလေစားလိုက်ပါဦး
피피로바피바레피에에리가마우야킹가타메자오네네와비로나벼디자오나롱사라이바레비로마진네네떠차라이비로마오냐신예레테마쏘렛지고유라이비네자뿅라이바로데에나다가쪼네랑마치타라고과호텔리피에쪼구가뻐로라이아뽕마뿅자마떠아오쪼네치타라바하하ငါသားကတော့ကွာတကယ်ကိုမှညံကောင်းတဲ့ကောင်ပဲကောင်းတာပေါ့သားရဲ့လူဆိုတာအဲ့ဒီလိုသတိရှိတာအကောင်းဆုံးပေါ့ကွာကဲငါသားနားလိုက်ပါစားစရာလေးစားပြီးတော့ခဏပြေးလိုက်ကြားပါတယ်အဖေကကျုံမအိတ်ချင်ပါဘူးအေးကွာငါသားကိုအဖေကအဲ့ဒီလောက်ထိအားကိုးရမယ်လို့မထင်တာကွာဒီလိုမှနာသိရင်အဖေကအစိုးကြီးကလေးကကျုံကပြေးတာပေါ့ဦးရခင်မဤကဲ့သို့နောက်ထားရတဲ့လေတံဖြင့်ပြောပါတယ်မောင်ရဆင်မာတော့ဘာမှပြန်ပြီးတော့မပြောဘဲနဲ့အုံသီးဆန်တစ်ခုကိုဝါးနေပါတော့တယ်ပြီးတဲ့နောက်မှာထမင်းကြောင်နဲ့လည်းဝါးပြီးတော့စားပါတယ်အဲ့ဒီနောက်မှာတော့တခါမှမမြင်ဘူးသေးတဲ့မိရထားကြီးတွေမတော်ကားကြီးတွေအချောင်းကိုတွေးနေပြန်ပါတော့တယ်ဒီလိုနဲ့ပဲနေလုံးကြီးကပင်လေတဲကိုမြုပ်သွားပြီးတော့အမောင်ချိတ်ကတန်းလာပါတယ်အမောင်တန်းလာတဲ့အချိန်မှာလေကပူပြီးတော့ကြံ့လာသဖြင့်ဦးရခင်ဒီအတော်ကလေးကိုတတိထားပြီးတော့ပဲ့ကင်နေရချပါတယ်မောင်ရဆင်ကလှဲပြီးတော့မအိပ်ရပဲနဲ့လှေရန်ကိုကြစ်ကြစ်ပါအောင်စုပ်ကင်ထားချပါတယ်လှိုင်းချမ်းကြီးတွေကလှေကလေးကိုအပေါ်ကိုမြှောက်ပြီးတော့ပြင့်လိုက်တဲ့ကဲသူမြောက်တက်သွားကရမ်းကနေပြန်ပြီးတော့ပြုတ်ချပါတယ်တာမောင်ရဆင်မချောက်နဲ့တော့လှေကိုသာမြက်မြက်ကင်တာလက်ကိုလွတ်မသွားစေနဲ့ဟုတ်ကဲ့အဖေအကင်ထားတယ်အဖေသာတတိထားလီတိုင်းတဲ့တန်ကိုကြောက်အောင်អော်ပြီးတော့ပြောကြပါတယ်ပြီးတဲ့နောက်မှာသားအဖနှစ်ယောက်ဒီတတိတစ်ချက်မှလက်မသွားအောင်ခယူးဆိုင်နေရပါတယ်ညတကောင်ကြောက်လောက်ကိုအရောက်မှာတော့လှမ်းရောလီရောငြိမ်လို့သွားခဲ့ပါတယ်သားမောင်ရဆင်လီကငြိမ်သွားပါပြီကွာကဲအိပ်ပြီးတော့စိတ်ချလက်ချသာအိပ်ပလိုက်ဥရခင်ကပြောတဲ့အခါမှာမောင်ရဆင်ကလေးတီလှေဝမ်းထဲမှာထည့်ပြီးတော့အိတ်လိုက်ပါတော့တယ်ဒီလိုနဲ့ပဲသားအဖနှစ်ယောက်တီပင်လေပြင်ကြီးကို၆ရက်တီတီဖြတ်ကျော်လာခဲ့ကြပါတယ်လှိုင်းချမ်းကြီးတွေမိလိုက်လေချမ်းကြီးတွေမိလိုက်လေပြင်းနဲ့ကျုံလိုက်ဖြင့်တဘာဝတံကိုကြန့်ချန်ခံခဲ့ကြပါတယ်ဥရခင်ကဲ့သို့ဘဝချမ်းနဲ့ကျုံးချကြီးတယောက်အဖို့တော့မဆန်းပြတာပါတို့ပါတော့လေအသက်၁၀နှစ်သာရှိသေးတဲ့မောင်ရဆင်ကလေးအနေနဲ့ကတော့အကျွေနဲ့မလိုက်အောင်ပဲတောင့်ခံခဲ့ရရှာပါတယ်။ခုနှစ်ရက်မြောက်တဲ့နေ့မှာတော့အိပ်ပျော်နေတဲ့မောင်ရဆင်ကလေးကိုမောင်ရဆင်သာထထဖို့မဆင်ရော်တွေကွာ။ဦးရခင်ကအော်ပြီးတော့နှိုးလိုက်ပါတယ်။မောင်ရဆင်ကလည်းအိပ်နေရာမှာပြပြတလေထပြီးတော့ငော့ကြည့်ပါတော့တယ်။ဟာဟုတ်ပါရဲ့အဖေရဲ့ဆင်ရော်တွေမှအများကြီးပါလား။အဲ့ဒါဘာသဘောလဲအဖေရ။ကန်းနဲ့နီးနေတဲ့သဘောပေါ့ကွာဇင်ရော်တွေတလောက်တော့မှမားနေတာလူတွေနဲ့နီးနေတဲ့သဘောပေါ့သားရဲ့ဟာဟုတ်လားပေဒါဆိုရင်ကျုပ်တို့မိရထားကြီးစီးရမှာပေါ့နော်ဒါဘောဟုတ်ငါသားရငါသားမိရထားကြီးစီးရတော့မှာဟာပျော်လိုက်တာအဖေဟာအဖေအဖေကိုကျုံးပြေးဆိုပြီးတော့ပရိတ်တွေကဖာလာစီလာလုံရင်ဘယ်လိုတော့မလဲအဖေရဲ့ဟမ်ဒီအတွက်တော့မပူပါနဲ့ငါသားရလူတွေအများကြီးရှိတဲ့မြို့ကြီးထဲမှာရောပြီးတော့နေလိုက်ရင်ဘယ်သိနိုင်တော့မလဲငါသားရဲ့ဟမ်ဟုတ်လားအဲ့ဒါဘယ်မြို့လဲအဖေရရန်ကုန်မြို့ကြီးပေါ်ငါသားရရန်ကုန်မြို့ကြီးဆိုတာကျေလဲကျေတယ်ကြီးလဲကြီးတယ်ကွာလူတွေလည်းအများကြီးကိုနေကြတာဟာဟန်ကြတာပေါ့ဗျာနောက်ဆိုရင်ကုန်းပေါ်ကိုရောက်တာနဲ့အဲ့ဒီရန်ကုန်မြို့ကြီးကိုတန်းပြီးတော့သွားကြမယ်အဖေသွားတာပေါ့ငါသားရဲ့အခြေအနေကိုကြည့်ပြီးတော့အဖေစီစဉ်ပေးပါမယ်ပြီးတဲ့နောက်မှာရွက်ချိုးကိုထိမ့်ပြီးတော့ကမ်းရှိနိုင်မဲ့ဘက်ကိုမှန်းဆရပါတော့တယ်ဇင်ရောင်ငှက်တွေရဲ့သွာလာပုံကိုထောက်ချင်ပြီးတော့ဦးရခင်ကလေဦးကိုပြောင်းလိုက်ရပါတယ်ဒီလိုနဲ့ပဲသူတို့သားအဖရဲ့လေကလေးတီအဲ့ဒီနေ့ညနေမှာမှောင်ရီတန်းစာအချိန်မှာလက်ခုပ်ကုံရွာကလေးအနီးကိုဆိုက်ရောက်လို့လာခဲ့ပါတယ်လွတ်ပြီးကျွတ်ပြီးလို့ဦးရခင်ကအော်လိုက်တဲ့အခါမှာမောင်ရဆင်ကလေးကပါလိုက်ပြီးတော့မိရထားကြီးစီးရပြီကွာလို့អော်ခဲ့လိုက်ပါတော့တယ်
ဗီဒနာမှာသူတို့သားအဖသည်လက်ခုပ်ကုံချွာကလေးတဲကိုအခြေအနေကိုအကဲခတ်ရင်လည်းဝင်သွားကြပါတော့တယ်လက်ခုပ်ကုံချွာကလေးမှာတော့သူတို့သားအဖမှာကြာကြာမနေဘဲနဲ့ရန်ကုန်ကိုခရီးဆက်ခဲ့ကြပါတယ်ရန်ကုန်ကိုရောက်တဲ့အခါမှာဦးရခင်ကသင်္ကန်းကျွန်း4000ကံပတ်မှာကြောင်ကြားတဲ့နေရာမှာအင်္ဂလိပ်တစ်လုံးငှားပြီးတော့နေထိုင်ခဲ့ပါတယ်ဗီဒနာမှာကျုံဝါကြပန်းအလုံမျိုးစုံကိုမရာဒန်ဖြတ်ကျော်ခဲ့ရတဲ့ဦးရခင်အဖို့မှာရန်ကုန်မြို့ကြီးမှာလောက်ကင်စားတောက်ရမိကိုပင်ပန်းတယ်လို့ပင်မထင်ခဲ့ပါလူသူမနေတဲ့ပင်လေပင်ကြီးထဲမှာကျုံးကြီးမှာတတလုံးမနေရတဲ့အကိုတွေးလိုက်ပြီးတော့ကျေနက်ခါဝမ်းမြောက်လို့နေခဲ့ပါတယ်ငွေကလေးတဖြည်းဖြည်းစုမိလာတဲ့အခါမှာတော့ဦးရခင်ကပဇွန်တောင်ဘက်ကိုပြောင်းရွှေ့နေထိုင်ကရထားလုံးတစ်စီးဝယ်ပြီးတော့မောင်းပါတော့တယ်သူ့သားကလေးမောင်ရအဆင်ကိုလည်းစားတင်ချောင်းတစ်ချောင်းကိုပုတ်ပြီးတော့စားတင်ပေးခဲ့ပါတယ်ဘဝကိုစွန်စားအံ့တုခဲ့တဲ့သူတို့သားအဖရဲ့ဘဝလမ်းကြောင်းဒီတိတိတသာပြောင်းလဲလို့လာခဲ့ပါပြီ။မောင်ရဆင်ကလေးဒီအပေါင်းအသင်းတွေနဲ့ပျော်စရာကောင်းတဲ့ရန်ကုန်သားကလေးတယောက်ဖြစ်လာခဲ့ပါတယ်။ဦးရခင်မှာတော့သူ့သားကလေးအခုလိုမျိုးလူမွေးလူထောင်ပြောင်းလာသည်ကိုတွေ့ရတဲ့အခါမှာသူစွန်စားပြီးတော့ခေါ်ဆောင်လာခဲ့ရချို့နှက်လီပြီးလို့တွေးနေမိပါတော့တယ်။မောင်ရဆင်မှာလည်းအလွန်ကုန်မှလိန်မာပြီးတော့တီးရတဲ့သူဖြစ်တာကြောင့်ဖခင်ကြီးနေထိုင်မကောင်းဖြစ်တဲ့အခါမှာရထားကိုတလဲထွက်ပြီးတော့မောင်းပါတယ်မောင်းရဆင်းမောင်းတဲ့အခါမှာအပေါင်းအသင်းများတဲ့သူဖြစ်တာကြောင့်ပတ်စံပို့ပြီးတော့ရပါတယ်ဦးရခင်မှာအသက်ကလည်းကြီးလာပြီးအရင်ကားလောက်အပင်ပန်းမခံနိုင်တော့ပင်နဲ့မကြာမကြာနေမကောင်းဖြစ်လို့လာခဲ့ပါတယ်အိယာထဲမှာလဲတဲ့အချိန်များလာတဲ့အခါမှာမောင်းရဆင်းဒီအကြောင်းမှထွက်လိုက်ပြီးတော့ရထားမောင်းပါတော့တယ်ဖခင်ကြီးကတော့အိမ်မှာပင်နာနေခိုင်းလိုက်ပါတယ်။မောင်ရဆင်းအเจ้าမှထွက်လိုက်ပြီးတော့ရထားမောင်းတဲ့အခါမှာအပေါင်းအသင်းကပို့ပြီးတော့ညလာပါတော့တယ်။ဖျောင်းရဆင်းမင်းရထားကိုတနေ့လုံးဟားရင်ဘယ်တော့ပြေးရမလဲ။ငါးနေ့အတွက်နဲ့မင်းစားဖို့တော့ပြေးပေါ့ကွာ။အေးပြေးမယ်ကွာ။နေ့ထွက်လဲပို့ပြီးတော့ပြေးမယ်။ဤကဲ့သို့ပြောလိုက်ပြီးတော့ဇင်ခန်းတွေကိုခေါ်ဆောင်သွားကစောင့်ပေရသည်လည်းရှိပါတယ်။အချို့ကဘန်မာငွေသားထုတ်လို့တဖြင့်စောင့်ပေးဖို့ခေါ်သွားသည်လည်းရှိလေတယ်အချို့ကတော့ဈေးဝယ်သွားဖို့တန်ကြီးဈေးကိုခေါ်သွားသည်လည်းရှိပါတယ်ဤကဲ့သို့အသည့်အကြံအပေါင်းအသင်းတွေမြလာတာနဲ့လူစိုးရောလူကောင်းမှပါလာခဲ့ပါတော့တယ်မောင်ရဆင်းရဲ့အသက်ဒီလည်းအစိတ်ကြောလာခဲ့ပြီဖြစ်တာကြောင့်သူရာတတိမှလည်းဦးရခင်ရဲ့သွေးဖြစ်တဲ့အလျောက်ပြောစရာပင်မလိုတော့အောင်ရှင့်နေပါတော့တယ်တတိမှတော့မောင်ရဆင်းရဲ့တငယ်ချင်းနှစ်ယောက်ဖြစ်တဲ့ရခိုင်တာတင်းနဲ့ကလားကြီးလို့ခေါ်တဲ့ကျော်တန်းတို့ဒီမောင်ရဆင်းရဲ့ရထားကိုငှားပြီးတော့ဘလောက်ဖက်ကိုသွားကြပါတယ်ရထားကိုမောင်ရိပ်မှာရခိုင်ကခပ်ဖြည်းဖြည်းမောင်းလာတဲ့ကားကလေးတစ်စီးရဲ့ရှေ့မှာတာတင်းကပိတ်ပြီးတော့ရက်လိုက်ပါတယ်ကားကလေးကလူကိုတိုက်မိဆိုတဲ့ဖြင့်ဆက်သက်ပြေးလိုက်တဲ့အခါမှာကလားကြီးနဲ့တာတင်းကကားဘေးကိုပြေးကပ်လိုက်ပြီးတော့ကားတကားကိုဖွင့်ကကားထဲမှာကားမောင်းသူနဲ့ဘေးမှာပါလာတဲ့မိန်းမကြီးကိုကားထဲမှာဆွဲပြီးတော့ထုတ်ပါတော့တယ်။ပြီးတဲ့အခါမှာကားသမားကိုကလားကြီးကတနက်နဲ့ထောက်ထားပြီးတော့တာရင်းကမိန်းမကြီးရဲ့လက်ဝတ်လက်စားတွေကိုခက်မြန်မြန်ချုပ်ပြီးတော့ယူပါတယ်။မိန်းမကြီးမှာပတ်စံရှိသူဖြစ်ဟန်တူလီတယ်။မင်္ဂလာဆောင်တစ်ခုမှပြန်လာခဲ့ခြင်းဖြစ်ပါလိမ့်မယ်။လက်ဝတ်လက်စားအပြည့်အစုံပါလာတာကြောင့်တာရင်းဒီအားလုံးရှာအောင်ယူလိုက်ပြီးမှကားထဲကိုပြန်ဝင်ခိုင်းကားမောင်းခိုင်းပါတယ်။ကလားကြီးမှာတနက်နဲ့ချိန်ထားသည်ဖြစ်တာကြောင့်ကားသမားကလည်းစက်ကုံဖွင့်ပြီးတော့မောင်းပြီးတော့ပြေးပါတော့တယ်မမြန်မောင်းခွေမောင်းရဆင်းဤကဲ့သို့ပြောလိုက်ပြီးတော့နှစ်ယောက်စလုံးမှရထားပေါ်ကိုပြေးပြီးတော့တိုက်ချလိုက်တယ်သူတို့ဘာလို့ဒီကိုတွေးလိုက်ရကြတယ်ကမောင်းရဆင်းမှာသဘောပေါက်ခဲ့သည်ဖြစ်တာကြောင့်ရထားကိုလမ်းပေါ်ကိုတင်ပြီးတော့အစင်ထဲပြင်ထားခဲ့ပါတယ်ဖြန်းခနဲ့မြည်တဲ့ကြာပွက်တန်တဲ့အတူမြင်းရထားကြီးကလွှားခနဲ့ခုံထွက်ပြီးတော့တချိန်တို့ပြေးပါတော့တယ်အလင်းရောင်ကွက်တီကွက်ကြတာရှိတဲ့ရေကြော်လမ်းမကြီးတစ်လျှောက်မှာမှောင်ရိတ်ခိုးပြီးတော့ရထားကိုဒရချမ်းမောင်းလာခဲ့လျာမကြာမီမှာပဲလွတ်ရခင်ရကိုရောက်လာခဲ့ပါတယ်မောင်ရချင်းမင်းအိမ်ကိုမောင်းတော့ကွာမြင်းသိမ့်ပြီးမှအပြင်ကိုပြန်ပြီးတော့ထွက်ကြမယ်ကလားကြီးကဤကဲ့သို့ပြောလိုက်တဲ့အခါမှာမောင်ရချင်းမှလည်းပဇွန်တော်ဘက်ကိုရထားကိုမောင်းလိုက်ပါတယ်လူကလေးပြန်လာပြီလားအင်ကိုရောက်တာနဲ့ဖခင်ကြီးကစီးပြီးတော့မေးတာချင်းမှာမောင်ရဆင်းကလည်း
别那边别的讲过表比着面对马路的。呸就等个经历呢别跟他来多来我们。呸他们三年里就别马被杀了我们。就呸今天家的不是。我打东部有多奥利就他比呸呀哎呀我呸就他吧。一个都表比着不是阿来吧的。比着干嘛克拉基罗呢都别比着脱了给你的。刘先生也想着哭哭打电话靠到把的。没有过啊我过爸妈的就表达他们后边的。啊咕噜漏着的。我骗两多大呗。啊姐啊叫他中个人我爸妈漏的妈妈后不过。一个都毛牙生啊别天的都不骗格拉基罗你要过表达着的。什么是吧呢牙生啊没过就比我们表达的。没牙都能不来嘛收入吧。比如我都尿个他没有漏你家过半比地下比苏罗马漏家的。哎你也没去吧不过地没马地也打把握都出来把也塞着。地下多没没个拉上而且你都我的漏我的啥个啊啥都我的啦啊谁个我的啦哎你个啥啊得谁累了比嘛啊半漏不着去了吧。比如我都尿个没你在背满你的姑娘没记忆路为主的主背见路吧。啊我们路见吧不地路来背后把我们压身呀。没没来围路你的后部了啊。没有配几个西瓜古大部围路的说了格拉吉内那个地板的。比如阿里没马鸡叫没有马地路过。独立西瓜路用库比多三里的没马鸡呗。围多比的阿帮看的。边马山海也不来过围别比了。印度山路下昂定的。多个的拉的没有没来没可以对过围内包比了。没下下昂偏西别的。比如面的票刚里新嘛接刚刚的来看呢刚嘛接不过啊。哈哎那个说说看没有把路没表达的过。这没嘛接过没老大老细啊我先比如低来吧的。哼亚森没嘛的比过。这没嘛接过先比如低路高的。没了哪用没新嘛不。啊咕噜他们要带比如修来的。都没得要下他的别心里我都下他别离。嗯哼。他来后大呗。我都能给嘛地路啊没有走的。不让我们的别的没地步呢。哈啊没有几步过。我那个垃圾个哎呀没有几位过弟弟恰恰离了送上皮嘛各种我们退过家的啊过。一个都打电话先别的看嘛毛牙先的刚刚来过等一年留钱的对你没把握的。没有尿也留过了。我再多比过。哎。哎他说也没拿到尿的帮忙了。东小帮着老着苏拉尿包过啊。比如没也有大木。他的心目里过。格拉吉用阿嘎巴。再比如他不讲你的。哎帮忙过。哈哈。你都骂包过。给。诈骗来倒过。拿到东小不帮的一天阿妈包。大天马罗毛牙生意热天过，一块过干比罗贵里的。毛牙生马嘞年里多白呢，一块过就来比罗，怪看嘞米奥毛茶来巴罗的。当然你把红瓜，没罗阿姑家来的别西里过，巴比罗叫诺，阿潘阿西没看下不啦？哈，没看下巴不瓜。阿罗个的潘妈，阿吉也变伢心里呢帮比罗，阿吉也变伢来啥子要送他来瓜。学的狗那么硬着龙哈比着哎这硬嘛怕不及生比着破头家的比那个硬为嘎着格拉吉呢阿古阿吉也有力的路天家大包括这个让阿罗尼要嘎该路家的学的狗而且就比着学蛋昂楼家的比着嘛怕不及的心嘛大比着想家的哎这着谁刚家的不哎这怕不及的嘎哟没谁没家不啦不如楼比着谁没没来我都在学习的那里嘛来回比着变出来的路表达着我都在学工的路设上了包括谁都教导家着变比着对的那对风飘比嘛习惯嘛变比着想家的速度我都要过路里个教工的路被他们家的包呵呵没有尿个这个里个年多的工里盘啊我没有尿的包里的家里边没有包嘛奶奶嘛没钱米不
Menu gale ngaku piotara. Menu ha brain siari so. Ngagaro edi a dime tina po. Mingaro the tokuma jura be, yasenya. Logama niene losa, quatangetia. Mahoye, mintatalo, pimalibe. Egedo garajiga. The conwen bido, piolate, kama. Maja sema, ganja, babade. Bidoma the cuckoo, the bob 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 bombie. Gongo, the sasa, niene bade. Now the bear jare kama. Garajine, tatino, shola bido. Maja singo, guiri, bita bade. Jo, yasen. Da me, wizube. Maro pisiri, two quello bibi. Egedo, piolai bido. Maja singo, wait a town chawa. Bida keparode. Ha! Miara di aqua. Maga bama lower than popene. Did out of Mambloba buqua. Maho di buliqua. Mele many an emino a jibarabe. Erinaga naro jetabo shoutane. Miengo piacane mion shapido. Mount for lightam yaqua. And how got lame and lighter oma. Me mebom bo buqua. Garaji purale ho dequa. Naroniaga bamasu and ye emyape yasenya. Egedo Pulade Kama Maya Semale, Widigo, Julai Parode. Weirwe Janade Kama Maya Senga Pagenjigo, Siagon Sharp Bido, Guda Bibarode. Dobadole Tatalo, Huajanjigo, Piatan Kayade, Pagenji Uja Kema, Hua Bima Bide, Naya Tanjaduye, Nesam Buja, Nere Matune Aung Shiniama, Chowla Jare Kama, Guelon Doge Parode. Pagenji, Uya Kinye, Adu Baguro, Kalajine, Tadinoye, Aku and Yipin, Gaumonzoa, Tajuje, Sonto Chine, Pulo Kebade, Maya Sem, Yasidema, Du Sene Daga, Pagenjine, Dudu, Pele Bienjigo, Ligalitisene, Piacho Kepo, Pagenji, Jesuan Tati, Shila Bonogo, Majakana, Pianbido, Miene Kebade, Pagenji, Mishide, Kama, Kalajine, Tadinoye, Taidonche, Aja, Pazorama, Pianshi, Kebade, Bauto Obama, Chan went to Kugo, Napido, the Panu and Kakali to see where you like her. Duro don Yama, a dudu, Niki Chaparode. But Wonjema, Duro, Dishi, Kechatima. Duro di Chalkong de Mialope, Piparode. Don Yau Garo, Sidian Kakali to Sempe, Dwala, Nitami, a chap by Nama, Kaija, Kaija Parode. Dido Nebe, Maya Sindhi, Duye Jatama Pago, Melope, Niparode. ตั้นๆเปลี่ยนๆตอกๆเปลี่ยนๆวิบิ่ดตรุต้องหยอกกาจอกติโกหั่นปะกวยจินเปลี่ยนปิ่ดจองจินโกเลยลูเวนสั่นอ๋องปิ่วลุจาจาบาเดญาบักโกยอกลินเลยเจเจเดลูกงทันฤณีดูกางๆมอมๆวะซาปิ่ดกระดัดฤโกตัดจาบาเดနိုင်ငံသားသားฤเนี่ยเลยกวนสั่นอ๋องปองกาติงกาวีโกพ้อๆติติต้องซวยจาเดคามาโรနိုင်ငံသားသားฤกาเปอะเทนจีเลตาหมู่โกชาชิเกบาโรเด ตรุต้องเอาแท้มาช่วยขัญญาปิ๊ดชอมอเรมอยาเซงโกปูปิ๊ดอะยอตะวินปิ๊วจาเดคามาอลงโกมาอาจารย์กาวเนตาติงกามอยาเซงโกอังกฤษสกากาวกาวเปียวทะออปิ๊วลุเซปิ๊ดลูกงทันฤจามาปูปิ๊ดวินซั่นออลุคันเกบาเดตูเนกะลาจีกามอยาเซงเยตะเป่ฤเกตูไคชูชูเนจาปิ๊ดจะกาวโกตุ่ยออชากาไคจาไคจาเดคามาโรอะเย็นกาแทปูปิ๊ดออออมเยหมู่ฤชาชิเกบาโรเด မောင်ရဆင်ကိုလည်းရှံကုန်မြို့မှာမြို့မြတ်နဖုံဒူကြီးလူကောင်တွေကပင်ရတနာကုန်းတဲ့တထဲကလေးအဖြစ်တဖြည်းဖြည်းနဲ့အတိအမှတ်ပြုတ်လာကြပါပြီ။ဒါကြောင့်မလို့တာတင်းတဲ့ကလာကြီးကလည်းမောင်ရဆင်ရဲ့တပည့်တွေအဖြစ်နဲ့နေထိုင်ပြီးတော့ငွေအလွန်ပေါ်တယ်မျက်နှာဖြူတွေနဲ့ဖဲကစားခြင်းဖဲလိုက်ပြီးတော့ရိုက်ခြင်းဂျင်းကစားခြင်းတွေကိုပြုလုပ်ကြပါတယ်။တခါတည်းမှာမောင်ရဆင်ကတမင်အရှုံးခံပြ
Chúng ta ngươi gồm đi gà thả bí đồ. Cả giá đàm hộp bảo mấy suy rồi à. Mấy suy rồi gồm gồm lô khen lô. Bèo bèo bà bà nê chen lô cả giá đàm à. Xông ra nai nà hà. Chú ạ đoà bà mà chào mà thu bảo. Ý kê thù bèo đẹp khả mà rô. Xem gồm yô mà lưu gồm thang rì bè. Tìa gồm đèo lạc gồm bí đồ. Màu nhà xem gồm chì môn chà chà bà đê. Tên nê đô khả mà rô. Chà xem. Ngà rô rô sà chè ạ tèk lì xà mà phía đô mè hì. Dì xem gồm thè mà đê ạ chà gồm sao lô nì lô khả rô. Tà phía bì nè bóng chè là mà bè. Chà khá yên tà tên gà bèo đà chè phía bà đê.
没搞没听的路几百多时间来过。俺都多少天嘛没敢建议朋友高中里。没敢俺都尿也高中不了。别人爸妈的都得报价。俺家的提都比多。没路个俺的被很少你家家的里。对嘛个没路个俺下辈。一个都不要来的看嘛。大天干的。阿瓜。比如连某地把我无瓜。俺家建议朋友他的苏妹妹。没路建议嘛爸呗。爸妈留路别他妈跑了。俺老家嘛，西亚的半夜都没洗吧不挂。哎吧，没俺不如身上他路嘞。个垃圾个问比罗没来钱吧？比罗挂，奈瑞爸妈，俺老路超队个他比罗，奈瑞爸个路么他妈几队个，身比罗大眼，俺老二队帮不比罗接了么拉路吧？哈，搞那包大点呀，门票那个龙俺来看嘞，哎，俺来来看嘞挂。第六年被邓爱金动摇个，事业一段是一生的最佳宝的，没家没钱嘛呗。奶奶姐姐嘛是的，阿哥的六老妈来啥的，苏亚也是几对。棉麻来的马瑞姑，爷爷叔叔各队送礼的，七弟格拉几对也应对嘛。六老妈对他毕业的，他们家带母几对，把保罗拉开宝的，他们家带着奶奶的，奶奶的六老妈回国龙他大叫。阿萨阿萨古米多玛破头难见没表开吧。毛牙先罗东要的老比利人先跟我路开比罗切钱边比罗小大哥你个来对好带队过阿文阿川没别多拉你家的皮大桥先跟我们西的阿拉班队干的都说阿伯妈但的亚文部哎妈别妈妈铺开吧。教工的个里胡家个表你吧他一团你路了。好吧别啊。我个把个打比罗，不然庙里奶奶打比罗问你打表，路家大没想你打吧啊？谁家罗好的个没水洗过，伢人想你打吧？小公的个里家罗别哈，路家来多，阿表家来高，小家来巧熟罗，他铁骨牙身，他铁骨牙身那个偏你罗打表，嘿嘿，小家阿庙在的都好碰罗，给，第二没水路啥的庙到的庙过。就阿龙哥这个看把没撇，后来几夜把看的嘛，鸡蛋那个苏年路打发的。顾亚新爷，今朝如果秒表了，没把我撇，他该表你啥吧？嘿嘿，就看嘞，鸡蛋哥表了吧撇啊？第二个叫着龙上来的，就听那台娘子不比着下来多，啥不来路钱那把没水路呀？哈，第六片的铁路哥公表了你呢，啥价嘛不撇？哈？给他说了啥子那里马比着啥家老表。一个都毛牙生啊表来的看嘛阿龙嘛表大家比着啥刚到刚里这对个谁天家马就比着啥到家吧的。一度偏北卢公的阿呆外马的高民宿家的阿呆外马的高毛牙生过没地的都没洗得了撇开把着的。地图那边你俩家人嘛阿呆东西看嘛毛家生的要哈没难点路阿米家的先要嘛嘎边门口里的要呢来他来把着的都等爱见个垃圾呢一看大天都马着路标把那边塞了比着你看一下把的都把到来等爱见都要死了干说某某嫁给把的毛家生啊都也在你没难点呢都你看帮天比的那么他要那的要什么比撇比着乖大把着的个垃圾呢大天都要马着恩上没表白呢你俩家的看嘛为宝宝片表家八家八的。毛牙生恩上表露恩快你的亲妈都说你要个带看的看看比着有什么你家八的。哎这路你俩给家嘛都你老家的看嘛个垃圾要打电嘛个垃圾要个下八着的。毛牙生嘛嘞都等爱见你要个谁谁要没有走谁没有走呢孤大背八的。多八多嘞你都嘛孤大路没家人要洗的看嘛老松马路格拉吉得松路多把路的。格拉吉得松比路没家密码大店的够别把路的。拉盘一转马背就别先别撇拉的看嘛大店的来一起一起我那路就中没要撇把的。都过都得地步就杀拉的看嘛毛牙先个奥巴带飘飘给把的。地马等一间大店。我地老家的个小拉比多
အခုလိုလူကုန်ထံအတိုင်းအဝန်းချမှာတထေးကိုရာဆင်လို့ထင်ရှားလာခဲ့ရတာမင်းရဲ့အကြံအစီတွေကြောင့်ပဲတငယ်ချင်းရမင်းဟာအင်မတန်မှခေါင်းကောင်းတဲ့လူတစ်ယောက်ပါမင်းစဉ်းစားကြည့်ပါကွာငါဟာအသက်ဆင်နေတာကလေးနဲ့ပင်လေကိုဖျက်ခဲ့ရတဲ့သူပါအဲ့ဒီအချိန်တုန်းကလေငှားချင်တယ်မှာဘလို့ခံစားရတယ်ဆိုတာမင်းကိုပြောမပြနိုင်တော့ဘူးပဲငါမင်းသားလေးအောင်ပြောပြချင်တော့အဲ့ဒီတုန်းကလေငါတေးမာတိတ်ပြီးတော့စိုးရိမ်ခဲ့တာငါအသက်တိတ်ပြီးတော့ရှင်ကျင်တာကွာဒီတော့မှအသက်ရှင်တန်နေရတဲ့တန်ဖိုးဟာဘလောက်အထီကြီးတယ်ဆိုတာငါသိခဲ့ရတာပဲဒီမှာတငယ်ချင်းတာတဲ့ဘလို့ဘွားမျိုးကိုပဲရောက်နေပါစေအသက်ရှင်နေသေးတယ်ဆိုတာကကြည်နှက်စရာပျော်စရာပါပဲကွာဤကဲ့သို့ပြောတဲ့အခါမှာတာထင်းကခေါင်းကိုညှိ့ပြပါတယ်ပြီးတဲ့နောက်မှာလေးလေးနက်နက်စဉ်းစားပါတယ်မေးပြောတာကငါသဘောပေါက်ပါတယ်ရာစင်အားဒါပေမဲ့ဒီအတိုင်းအဝမ်းကြမှာတော့ဆက်ပြီးတော့မနေရဲဘူးကွာအဲ့ဒါငါဘာလုပ်တင်တယ်လဲဟာကောင်တာထင်းရဒီကဘာကြီးဟာအခြေကြီးပါကွာမင်းအထွတ်နေစရာတွေမှာအများကြီးပါအဓိကကတော့မင်းအသက်ဆက်ပြီးတော့ရှင်းနေဖို့ပဲအေးကွာဒါဆိုရင်ငါယူရီးယားနယ်ဘက်ကိုပို့ပေးပါအဲ့ဒီမှာငါရဲ့အဆက်တွေရှေ့တန်းတလောက်တော့ရှိပါတယ်ဟာပို့ပေးမှာပေါ့ကွာကလားကြီးချန်ရခဲ့တဲ့ပစ္စည်းတွေကိုမင်းအကုန်လုံးကိုယူသွားပါမင်းပစ္စည်းရောကလားကြီးပစ္စည်းရောပေါင်းလိုက်ရင်မင်းတသက်ထိုင်ပြီးတော့စားလို့ချပါတယ်အေးအေးစေးစေးဖြစ်သွားပါပြီမင်းပြောတာတော့ဟုတ်ပါတယ်ရာစင်ဒါပေမဲ့ကလားကြီးချန်ခဲ့တဲ့ပစ္စည်းတွေကိုငါတယောက်ချင်းမယူချင်ဘူးကွာမင်းနဲ့လည်းဆိုင်တာပဲမင်းတဝက်ရှုပါဟတ်ကောင်တာတင်းရဲ့ငါကအကောင့်ပဲကွာငါဟာငါထပ်ပြီးတော့ရှာမှာပေါ့မင်းကကျမ်းမာရေးကောင်းတာမှမဟုတ်တာမင်းယူသွားပါတငယ်ချင်းရဲ့တငယ်ချင်းနဲ့ရောက်မှာဤကဲ့သို့ပြောကြဆိုကြတိုင်ပင်ချပြီးတော့ရိုးတရားနယ်ဘက်ကိုပြောင်းရွှေ့နေထိုင်မဲ့တာတင်းအတော့အစီအစဉ်တွေဆွဲကြပါတယ်ဒီလိုနဲ့ပဲတလှကြတဲ့အခါမှာမောင်ရာစင်ကသူ့တငယ်ချင်းလဲဟုတ်ဆရာဆိုလဲဟုတ်တဲ့တာတင့်ကိုလှစ်ဝက်စွာနဲ့ခေါ်ယူပြီးတော့ဇင်းမဲ့ကိုပို့ပေးခဲ့ပါတယ်တာတင့်နေထိုင်ဖို့ခြံဝန်းကြီးနဲ့ရှေးအိမ်ကြီးတလုံးကိုဝယ်ယူပေးခဲ့ပြီးတော့တာတင့်ရဲ့အဆက်အသွယ်ရိုးရရားကြီးတွေကိုလက်လံရှာဖွေကာဆက်သွယ်ပေးခဲ့ပါတယ်တာတင့်ရဲ့မိတ်ဆွေရိုးရရားကြီးတွေကလည်းတာတင့်အတွက်စိတ်မကောင်းဖြစ်ကြပြီးတော့တာတင့်ကိုဈေးကူပေးမယ်အကြောင်းတာတင့်နဲ့ပူးပေါင်းပြီးတော့အလုပ်တွေလုပ်ကြမယ်အကြောင်းတွေကိုပြောကြပါတော့တယ်နောက်ဆုံးမှာတော့တာတင့်အတွက်စိတ်ချရတဲ့အနေအထားကိုရောက်လာတဲ့အခါမှာမောင်ရာဆင်ရန်ကုန်ကိုပြန်လာခဲ့ပါတယ်။ရန်ကုန်ကိုရောက်လာတဲ့အခါမှာမိစေတွေကဤကဲ့သို့မေးကြပါတယ်။တထေးလေးကိုရာဆင်ပျောက်နေတာကြာပါပေါ့လား။ဘယ်တွေများရောက်နေလို့တော့။ယူရီးယားပြင်ကကြောက်ကြီးကြောက်ကောင်းတွေလိုချင်တယ်ဆိုလို့သွားပြီးတော့ပို့ပေးတာပါဗျာ။ခိုးရောက်တော့ဘယင်ကြီးကနေပါအောင်ဆိုတာနဲ့ယူရီးယားနန်းတော်ထဲမှာနေရတာဖြို့။ဤကဲ့သို့မောင်ရာဆင်ကခက်တီတီပင်ပြန်ပြီးတော့ဖြစ်တတ်တဲ့အခါမှာငကိုကမှမောင်ရာဆင်အပေါ်မှာအထင်ကြီးပြီးသားဖြစ်နေတဲ့ရန်ကုန်သူရန်ကုန်သားတွေတထေးတွေတထေးချောင်တွေကမောင်ရာဆင်ကိုပို့ပြီးတော့အထင်ကြီးကြပါတယ်ကိုရာဆင်ကတော့ဗျာတကယ်ကိုမှမင်းဆိုးမင်းပေါအစ်စ်ပါပဲယူရီးယားပင်ရဲ့နန်းတွင်းကိုတောင်မှဝင်ခွင့်ထွက်ခွင့်ရှိတယ်သူပဲဟိုဒီလိုတော့လည်းမဟုတ်ပါဘူးဗျာကျုပ်ကကြောက်ကုန်တယ်ပဲမိတ်ဆွေတို့ရကြောက်ဝဲခြင်းနဲ့ဆိုရင်ဘယင်ပဲဖြစ်ဖြစ်ဘယင်မာကြီးပဲဖြစ်ဖြစ်ဘယင်ခံပဲဖြစ်ဖြစ်လေသွားပြီးတော့ရောင်းပြရမှာပေါ့တကယ်တော့ကျုပ်ကဈေးတဲ့တယောက်ပါပဲဟာကိုရာစင်တို့ကတော့ဗျာလူတင်ခြုံတာမှမဟုတ်ပဲအပြောပါကောင်းတာဖြို့ခါတိုင်းကဲ့သို့ပဲရည်ကြမောကြပါတယ်မောင်ရာစင်ကလည်းရန်ကုန်မြို့ကြီးမှာသူ့ရဲ့ဩဇာလွှမ်းမိုးနိုင်တဲ့ပို့ပြီးတော့လွှမ်းမိုးနိုင်အောင်ကျွေးမွေးပေးကမ်းချီးမြှောက်အမြဲလုပ်နေပါတယ်။တငယ်ချင်းသာတဲ့ကိုအချီအချာစီစဉ်ပေးပြီးတဲ့အခါမှာမိမိတယောက်တည်းမြည်တို့ဆက်လက်ပြီးတော့စကမ်းသွားကြမိကိုစဉ်းစားရှာပြန်ပါတယ်။မောင်ရာစင်မှာမိမိရဲ့ရှိရေးကိုအချိန်ယူပြီးတော့တွေးတော့ပြင်ဆင်ရှာပါတယ်။နောက်ဆုံးမှာတော့သူတွေးတော့လို့ရသွားခဲ့ပါတော့တယ်။သူ့စိတ်တိုင်းကသစ္စာအရှိဆုံးလူသုံးယောက်ရခဲ့လိမ့်တယ်။ထိုသူတို့မှာတော့ဘိုးထင်ဘိုးကျင်နဲ့ဘိုးတင်တို့ပဲဖြစ်ပါတယ်ဘိုးထင်ကိုမော်လမြိုင်ရထားအပေါ်မှာတွေ့ခဲ့ခြင်းဖြစ်လေတယ်ပလိတ်တွေကအနောက်မှလိုက်လာသဖြင့်သူစီးလာတဲ့တီးသန့်ကန်တဲ့ကိုပြည့်ဝင်လာပြီးတော့
aku anjir down tapi, tuga kuatah begi ya tu pih bade. Macam mima pelai duit cakap biro, mau jah cengku mih bade. Mih mian ni dia pelai duit ama, ensa pih duit uma, mau jah cengku kongkong tidu pih dah jau. Akan dia ma siapui jen ma biro bade, turu lai biro siapui tu ma, alon sore temnya boleh sudu pih dia jau. Mau jah ceng anjir ni, tiri cakap biro tua yang kuda, mau jah tua ke bade. Pelai duit cakap bade kama. Mau jahsing a, boleh aku cakap biro, mesan cide kama, boleh ye sondaan muri ku, tapi baca dua biro, tapi api tinduin kajin, pih baru de. Boleh ni boleh lo ni ku niyau karo, kapai nai duit pih cakap biro, lomku mal lemian cakap duit pih baru de. Kaja maro mau jahsing ye kagli ku, lupa de teni ama ta biro, temnya ada cakap de. Mau jahsing a le atari jipen, pada temnya ku pih biro. Sekarang anda ngeh biasa dia, kama. Tuhan yang ye sayang ku tiada siapa pun, matu itu orang lain siapa biro, kau ke yang jenis apa ni? Mau ya semalam tu ye letak tempat tanya ku, aje tu ye minta dia minat lah. Engkau sekarang biar tempat je, ada apa lejen kahyeh? Dah biar tanah biar lejen kahyeh? Lukong dan Rene biar susah sangat lah tempat je. Aku asal ku terdahan caca, wisen lu han bapa ni terang dah. Tiap-tiap jenis itu sedang jah, pula berbaru de. Adi nama ajaengah pula kere alau de ko, pihon pula lawai ni kama. Kalau aji ni tadi no si tengah kedua pun, awamnya muzi de pihon pula siapa baru de. Turu pun tahu yang mah, bodhen di demi kang sang ru, lawai budu pula jah, bo pula jangan tu pula de. Mau jah sen kurang ah, time pensia silian bodhen kuda, time pensia baru de. Bodhen ni bodhen no ni aku maro. Desa si biru sangat naik dole, bodhen laut do, macam mana jaba? Mau ya sendiri, mana hari ni kau tua biru, nama? Tengah jenih awal eh, pihon hari ni, ni kala dan jauh, show tu tua kiri kamaro, mana hari ni lama asal tu, dia tua kiri pade. Tu pade dole tu ne tu mema, mana hari ni kau tua de cima, mana hari ma tu ye jundi kau ne, pade di guru, tu amye si makang pia pade. Mana dia mah siapa ni aku? Pian dua hari luda, tu terhen tanah jaga syarid de. Be aja be di dah supir do, tu titi jaja mati ke pa? Aku lau soye mana dia le? Nau ini nauli baru pula siapa? Daga cawu babu puteh ya? Cau jen duri pan dua dah, talila tamilila sura, cau tepi do ti cene. Pian hanya le, cau kli ku cau. Biar biro kau cene. Mau ya senha, adi kisah ku, tapi boten ku macam kena, jam punya bubar de. Cara kau ke tu, sosa tete tu pa. Mimiya jangan jasad tu piba de. Tan yau cene pada lari no, cang kali de kau ne, biar biang tua de jadi jibe piba lor de. Mau ya senha, aje mula de kadai ma, mana ni ye tapung ku tuju biro, boten ku piaga, mana ni ne pada de. Tu ye yang tu ikhli acang ku, ni ye web biro, biarli siapa de? Siapa? Jono kah de siapa ji kain taru? Ne anak xiao ni de tu web ya? Tapi ni no mana de ku tu maba? Tu lah ne mana de si ku? Pada de siapa ye yang tu ikhli ku? Xiao biar biro kola ke bang eh? Lele ne biar tau lu macam lor de? Tapi bo siapa ya? Ike tu biar ye ne boleh ngah? Lanjut ku kui piapa de, eri kama mau ya senga, ta baca dua pin pionai pade. Cabo puteh ya, lusura. Ku jatene teneh aja, ku jana ini aja ku, maja aja aw junai ma, lurolo kora gua. Siapa siaya? Siaya lebe puteh ga, siaya aje awata awma nene jene, siaya semua awat hari ku. Amiran mata najun ini tu bah siaya, jadi ni mah siaya jenduh keliru, siaya hodi asyiku jauh bumi melu, jangan kaji bimbang de. Ikan tu boleh ngah, dijah biadar eh adam pih, ham bapa pula de kama, mau ya sendi ham sah nai lah aw, wanda tabah lor de. Ha, thama cuy tapai gua, mengu aku bade boleh ngah, xiao li xiao ma. Mana ada kuda songsang pa? Siapa bahaya? Siapa pa? Keh, rasanya hari whisky itu aku tahu sama aku. Hah?
ဟာမလုပ်ပါနဲ့ဆရာကြီးရေဆရာကြီးနဲ့အတူတူတောက်စားတာတော့ကျွန်တော်မလုပ်ဝင်ပါဘူးဟိုဘာဖြစ်လို့လဲဘိုးထင်ရေဟာဒါကတော့စီးထားတာပါဆရာကြီးဟာဆရာတပည့်စီးပေါ်ဆရာကြီးရေဟောဒါကကျုပ်ကမောင်ဘိုးထင်ကိုကျုပ်ရဲ့ရင်သွေးကလေးရှာဖွေပေးဖို့တာဝန်အပ်တဲ့အထိတ်အမှတ်ပါကွယ်ကျော့တောက်ပါမောင်ရဆင်ကဤကဲ့သို့ပြောတော့မှဘိုးထင်သည်မတ်တက်ရက်နေရမှာရှေ့ကိုမယွံ့မကျဲတိုးသွားပြီးတော့ဝီစကီဖန်ကွက်ကိုချိုချိုတေတေလှမ်းပြီးတော့ယူပါတယ်ပြီးတဲ့အခါမှာတကြိုက်တည်းမော့ချလိုက်ပြီးတော့ဖန်ကွက်ကိုစပွဲပေါ်ကိုတသားကလေးပြန်ပြီးတော့တင်ထားလိုက်ပါတော့တယ်လွန်ခဲ့သောနှစ်ပေါင်း40ကျော်ကာလကဘကိုးချိုးမှအချိန်မှရှိတဲ့ဆလူရိုးရွာကလေးမှာလူချိုးလူဖြောင်ကိုပါဆန်ဆိုသူသည်မိတဆိုးသားကလေးမောင်တပြင်းနဲ့အေးချမ်းစွာနေထိုင်လျက်ရှိပါတယ်မောင်တပြင်းကိုမွေးဖွားတဲ့အချိန်မှာမိမဖွားနိုင်ပဲနဲ့မိခင်မှာတေဆုံးလို့သွားခဲ့ပါတယ်မိခင်တေဆုံးတဲ့အချိန်မှာဘိုက်ထဲမှာကလေးမမတည်ပဲနဲ့အသက်ရှင်နေစေဖြစ်သဖြင့်ချက်ချင်းပင်ဘိုက်ခွဲပြီးတော့ထုတ်ယူကြရာကလေးမအသက်ရှင်နေသဖြင့်တရွာလုံးကသူ့ကိုတပ်ပြင်းလို့အမိပေးလိုက်ကြပါတယ်ကိုဘဆံမှာလေသမားလို့ဆိုတော့လေအလုတ်ကိုမပြင်းမကြီးလောက်ကင်သူဖြစ်သဖြင့်စီးပွားဥစ္စာချောင်းတဲ့သူပဲဖြစ်ပါတယ်လာတာတဲ့ညမှာတော့ခွန်တရော်ကလေးတစ်လက်ကိုထိုးခြင်းနဲ့တချင်းကလေးတညီညီလုံနေတတ်တဲ့ကိုဘဆန်သည်နောက်အိမ်တော်မပြူတော့ပဲနဲ့ဒါကလေးမောင်တပ်ပြင်းကိုသာအရေးတကြီးကြီးလုံနေတတ်သူပဲဖြစ်ပါတော့တယ်မောင်တပ်ပြင်းခုနှစ်နှစ်သားအရွယ်မှာရှင်ပြုတ်ပေးပြီးတော့ရှင်လူထွက်လာတဲ့အချိန်မှာစတင်ကသူတတ်ထားတဲ့တရော်ထိုးတဲ့ပညာကိုဒါကလေးကိုသင်ကြားပေးခဲ့ပါတယ်အသက်ခုနှစ်နှစ်မှစပြီးတော့တရော်ထိုးလေ့ကျင့်ခဲ့တဲ့မောင်တပ်ပြင်းကလေးသည်အသက်73နှစ်အရွယ်မှာတရောကိုကျွန်းကျွန်းကျင်ကျင်ထိုးထက်လာပြီးတော့အဆိုးလဲအတော်ကလေးကိုမှပိုင်နိုင်လာခဲ့ပါတယ်။ဂျွာထဲမှာအလူမင်္ဂလာပွဲတွေရှိလျင်ကိုဘဆန်တို့သားအဖကတရောစွမ်းပြပြီးတော့ဖျော်ဖြေပေးကြပါတယ်။တပ်ပြင်းသည့်အသက်73နှစ်လို့ဆိုရတော့လေလက်ထဲမှာဖခင်တဲ့ဒိုးဒူပေါင်တို့လောက်ကင်နိုင်သူဖြစ်တာကြောင့်ရင်းအုပ်ကြီးကကနဲ့ထွားထွားကြမ်းကြမ်းကြီးဖြစ်နေပါတော့တယ်။ဒီနေ့မှာတော့ငြိမ်သက်နေတဲ့တပ်ပြင်းတို့သားအဖရဲ့ဘဝရည်ပြင်မှာလှိုင်းကရက်ထစီမဲ့အချောင်းတို့ကပေါ်ပေါက်လို့လာခဲ့ရပါတယ်ဟေးဘာသာတို့တပ်ပြင်းတို့တရောတာမကြရပါလားကွခြံဝါမဝင်လာတဲ့ဘာကြီးထုံးကလှမ်းပြီးတော့ပြောလိုက်ပါတယ်ဟာလာဘာကြီးထုံးရေကျုပ်တို့သားအဖလည်းနှီးပြနေတာနဲ့တရောမထိုးသေးတာအေးလာပြီဟေးဆံဝါတို့ဆံမြတို့လည်းပါတယ်ကွဟာလူစုံတက်စုံပါလားလာကြလာကြဆက်သားကြောက်ကလေးမီးဖုတ်ပြီးတော့စီစမ်းထားတာရှိတယ်ဗျအကျန်းကလေးလည်းတောက်ကြပါလူကလေးတက်ပြင်းမင်းပါကြီးတွေကိုဖြာခင်းပေးလေကွယ်ဟုတ်ကဲ့အဖေဤကဲ့သို့တက်ပြင်းကပြန်ပြောရင်းနဲ့ဧည့်သည်တွေထိုင်ဖို့အတွက်ဖြာခင်းပေးလိုက်ပါတယ်အေးမင်းတို့သားအဖကတော့ဘယ်အချိန်ကြည့်ကြည့်အေးဆင်းနေတာပဲတာဆန်ရာဘာမှမရှုပ်တော့လေရှင်းတာပေါ့ဘာကြီးထွန်းရအေးအရင်ကတော့မရှုပ်ပေမဲ့အခုတော့အလုပ်တွေရှုပ်ကြရတော့မယ်တာဆန်ရဖျားပေါ်မှာဝင်ထိုင်ပြီးတော့ရေနွေးချမ်းတောက်နေတဲ့ဘာကြီးထွန်းမှာစကားဆက်လာပါတယ်ကိုဆန်ဝါနဲ့ကိုဆန်မြတို့ကတော့ဆက်သားကြောက်ကလေးကိုဝါခြင်းနဲ့ဘာကြီးထွန်းရဲ့စကားကိုထောက်ခံလီဟန်ခေါင်းငိမ့်ပြပါတယ်ဘာတွေများအလုပ်ရှုပ်အောင်ပါလဲဘာကြီးထွန်းရကိုဘဆန်ကဤကဲ့သို့မေးတဲ့အခါမှာဘာကြီးထွန်းကစက်သားချောက်ကလေးကိုဝါလိုက်ပြီးမှထိုကဲ့သို့ဆိုပါတယ်။ဒီလိုဘဆန်ရာငါတို့ရွာကနှလုံးပြူးကြထားတဲ့တကြီးဥမုံကိုရွာကလူတွေကနည်းနည်းမှမကြိုက်ကြတာအဲ့ဒါမင်းလည်းသိပါတယ်။မကြိုက်ပေမဲ့လေဥမုံကနေပိုင်တို့ရေးပိုင်တို့ကိုသဘောကျအောင်ပေါင်းထားနိုင်တဲ့သူမဟုတ်လားဘာကြီးထွန်းရဲ့ဒီတော့ဥမုံရဲ့တကြီးတက်ကရှင်နေတာပေါ့လေဒါတော့လေဒါပေါ့ကွာဒါပေမဲ့တကြီးရွေးတယ်ဆိုတာကရွာသူရွာသားတွေမဲပြရတာမျိုးမှန်လားသူ့ပုံတွေကိုရွာကမဲထက်မပင်းရင်တကြီးတက်တယ်မရှိနိုင်ပါဘူးမင့်ဟာကလေဥမုံကလေစီယုံကြီးကောင်းတာဘာကြီးထုံးရဲ့အချိန်တန်ရင်မဲရတာကြီးပဲမဟုတ်ဘူးလားဒီတော့တစ်နှစ်ပြီးတစ်နှစ်သူ့ဘက်တကြီးဆက်ပြီးတော့ဖြစ်နေတာပေါ့အေးမင်းနားထောင်သားစမ်းဒီနေ့တော့အဲ့ဒီအစင်အလာပြက်ပြီးသားမှတ်ပြီးတော့ဘလို့ဘာကြီးထွန်းရဲ့
အဲ့ဒီအစင်အလာဒီနေ့ပြတ်ပြီးမောင်ရေဟင်ဘာဆုံးရင်ဘသူကတကြီးဖြစ်လာမှာလဲဘာကြီးထုံးရဟတ်ကောင်တာဆန်ရဘသူရှိအောင်မလဲကွာမင်းပေါ်မင်းဗျာဗျာမနေနဲ့တရွာလုံးကတို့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 နဲ့ချိတ်ပြီးတော့တိုင်မီနေတာကြာပြီကွာအခုမှငါစီကိုတည်င်းပို့လိုက်ကြတာမင်းကိုမေးပေးပါမင်းကတကြီးအရွေးခံမယ်ဆိုရင်တရွာလုံးကမင်းမဲပုံးတဲ့ကိုမဲပေးကြမှာမောင်ဟာဟုတ်ရလားဘာကြီးထုံးရဟုတ်တယ်ကိုကြီးသာဆန်ရဲ့ချုံနဲ့ဆံမြပါလိုက်လာကြတဲ့ကအဲ့ဒီကိစ္စပဲမျိုးကလူကြီးတွေကလည်းဥမုံလက်စားလုံးတာတွေမတရားတာတွေကိုချိုးရှာလုံးတာတွေသူများသားများကိုစီးမထတာတွေအကုန်လုံးကိုတိကုန်ကြပြီဗျဒီတော့မင်းတို့ချောင်းမှာတကြီးလုံးနိုင်တဲ့သူမရှိတော့ဘူးလားလို့မေးနေတယ်ကိုဖဆံမှာတော့ခေါင်းကုန်ပြီးတော့တွေးနေလိုက်ပါတယ်ဟုတ်တော့လေဟုတ်ပါတယ်တကြီးဥမုံကတတော်ကလေးကိုဗိုလ်ချလို့လာနေပါပြီနေရတကမှာနှလုံးပြူးတကားကနဲ့အာနာပြချင်လာဒီကိုတော့သူသိပါတယ်ကိုဖဆံရဲ့သားဖြစ်သူတက်ပြင်းကိုတစ်ချက်လှည့်ပြီးတော့ကြည့်လိုက်ပါတယ်မိမိသားကိုတကြီးသားလို့တွေးကြည့်လိုက်မိပါတယ်အိုးရှင်ထဲမှာတမျိုးကြီးဖြစ်သွားပါတော့တယ်မင်းဘက်ကသာကောင်းကျင်လိုက်ပါဗဆန်ရကျန်တာကိုငါတို့တွေကြည့်ပြီးတော့စီစဉ်ပါမယ်တကြီးဝင်ရွေးမယ်မင်းနဲ့ပဲကိုမြို့ကိုပို့ပြီးတော့ရေစစ်စလီလုပ်လိုက်မယ်ငွေကုန်ကြီးကြလဲမင်းမခန့်နဲ့ရွာကပဲစုပြီးတော့ပေးချလိုက်မယ်ကဲဘလို့လဲဟာဒီတော်တော့တယ်မဟုတ်ပါဘူးဗျာဝင်ပြီးတော့ရွေးပြင်ရင်တော့ကုန်ကြတာကိုကျုပ်ကအကုန်ခံနိုင်ပါတယ်ဟာမင်းရဲ့စကားကလည်းအေးချောချောကြီးပါလားကွကျုပ်စဉ်းစားအောင်ပဲဗျာတကြီးဥမုံတို့နဲ့ရန်ချိုးတွေဖြစ်ကုန်ပါလေကျုပ်စိုးရိမ်နေဗျာအဟုတ်မကိုကြီးဘာဆန်ကလည်းဗျာဒီလူကြီးကိုဘာမှဂရုစိုက်ဆရာမလိုပါဘူးဗျာဒီရွာကလူငယ်တွေအားလုံးကကျုပ်တို့ညီအကိုပြီးရင်ပြီးပါတယ်ဒီလူတွေကမှမှုတ်ဆရာမလိုပါဘူးလူမိုက်ငါတော်တို့ညီအကိုတွေကလည်းတကြီးမှအာနာရှိနေလို့ဖားပြီးတော့ပိုကြနေတာပါအဲ့ဒီဥမုံသားဒီကနေ့အာနာမရှိတော့ရင်နောက်တနေ့မှအဲ့ဒီအကောင်တွေခွာသွားကြမှာဗျဟုတ်တယ်ကိုကြီးပါဆန်ဆံဝပြောတာမှန်တယ်ကိုကြီးပါဆန်သာဝင်ပြီးတော့အရွေးခံရင်တရွာလုံးကကိုကြီးပါဆန်ကိုကြီးညိုလေးစားပေးတာပါနဲ့ပါများတော့လေကိုပါဆန်မှာနဲ့တာပါပြီကိုပါဆန်တယောက်မှာခေါင်းကိုတဆဆန်ညှိမ့်ပါတယ်ကဲကျုပ်ဆုံးဖြတ်လိုက်ပြီဘာကြီးထုံးရကျုပ်ဝင်ပြီးတော့အရွေးခံမယ်ဟဲ့ဟုတ်ပြီကွာဒါမှငါတို့ရဲ့ကိုကြီးပါဆန်ဆံဝါနဲ့ဆံမြားကထိုခဲ့တော့ဝင်ပြီးတော့ပြောပါတယ်တပ်ပြင်းကလည်းပြုံပြုံကြီးလုံနေပါတော့တယ်ဟဲ့အောင်တပ်ပြင်းဒီရွာမှာတကြီးသားဖြစ်သွားရင်အဝင်မြင့်ပြီးတော့ငါတို့ကိုလည်းမခေါ်မပြောမလုံနဲ့တော့နော်ဟဲ့အောင်ဟာဗျာကိုကြီးဆံဝါတို့ကိုကြီးဆံမြားတို့ကလည်းကျုပ်ကအဲ့လိုလူမျိုးမဟုတ်ပါဘူးဗျာဤကဲ့သို့တပြင်းကပြန်ပြီးတော့ပြောလိုက်တဲ့အခါမှာဆံဝါနဲ့ဆံမြားတို့ညီအကိုကရင်းနေကြပါတော့တယ်ကိုကြီးတို့ကညီလေးကိုစတာပါကွာငါတို့ညီတပြင်းကဒီလိုမျိုးလူမဟုတ်မှန်းကိုငါတို့ကသိပြီးသားပါကဲဘာကြီးထွန်ကြီးကျုပ်တို့လည်းပြန်ကြမှာထင်တယ်ဗျဒီတဲ့င်းကိုလှုပ်ဝက်ပြီးတော့ထားရမယ်ပြောတဲ့လူကိုပဲချိန်ပြီးတော့ပြောရမှာပဲပြီးတော့ကျုပ်တို့ဘက်ကပြင်ဆင်စရာတွေကိုလည်းပြင်ဆင်ရအောင်ပါလေအေးပါကွာရုတ်တက်ပြီးတော့လူကြီးတွေကိုချိန်ပြီးတော့တိုင်ပင်ရှာအောင်မှာပေါ့ဘာတွေလုပ်ရမယ်ဆိုတာငါသိပါတယ်ကွာမင်းတို့အဖေဥဖိုးဆန်တကြီးရွေးတော့ငါလေငါပဲလုပ်ပေးခဲ့တာပါမင်းတို့အဖေစုံသွားလို့သာဒီငမုံလိုကောင်ကတကြီးဖြစ်လာတာမင်းအဖေသာရှိနေအောင်မယ်ဆိုရင်ဒီလိုကောင်မျိုးတကြီးဖြစ်ဖို့နေသေးတာတကြီးခြံစည်းကိုအနာတော်ကတ်နိုင်မှာမဟုတ်ဘူးကွာဒီတခါတော့တပွဲတလန်တွေးကြပြီပေါ့ဗျာဒါဆိုရင်ကိုသာတန်ဘက်ကတော့ကိစ္စပြီးပြင်ငါတို့လည်းပြန်ကြမယ်ကွာဤကဲ့သို့ပြောပြီးတော့ပြန်ပြီးတော့ထွက်သွားကြပါတယ်ဘာကြီးထွန်းတို့ပြန်သွားတဲ့အခါမှာကိုဘဆန်ဒီမျက်မှောင်ချုပ်ပြီးတော့စဉ်းစားလို့နေပါတော့တယ်ဘကိုးချိုးမတောင်ချေရွာကလေးမှာတော့တကြီးရွေးပွဲစတင်ပါပြီဆလူချိုးချွာမှာတော့လက်ရှိတကြီးဥမုံနဲ့ရှင်ပြိုင်သူကိုဘဆန်တို့မဲပုံးထောင်ပြီးတော့အရွေးခံကြပါတယ်တကြီးဥမုံရဲ့လူတွေကလည်းရသမျှမဲဆွဲပါတယ်။ကိုဘဆန်ဘက်မှလူတွေကလည်းရသမျှမဲဆွဲကြပါတယ်။မဲရုံထဲမှမဲထည့်ပြီးတော့ထွက်လာတဲ့လူတိုင်းလူလူကကိုဘဆန်ကိုလက်မထောင်းထောင်ပြသွားကြပါတယ်။တကြီးရဲ့လူတွေကလည်းမ
面那变了加巴比。他今年你给我打比多，多多多多表加巴的。他今年我们家，俺哥看得都变多巴的。别天那嘛，来埃及的龙来比多，变比多脱了开里的。那半截也带毛包裹，他今年我们家多大个，对来都对个，对来巴的。没准备比多没帮的个，那半截带毛包裹，不来对个，强强比多，带上发加巴的。没帮的个跑比多，接住加巴里面。比如嘛，没安奈想过，拉比罗今年米批巴的，小大的家罗，你都嘛没变变的，没用什么，他比罗上的家巴的，好，总是也出大比过。一开头的要个，哦比罗飘来的，看吧，小都小大的阿龙啊，人大都多家巴的，后来大瑞前言比罗，十月几个三月几的别个，就拉个巴的，比罗六欧几什么恰他的。十回阿婆姑打比罗，阿爸阿呆拍片巴的。十六幺幺八九九嘛，阿老强的他，人家这样阿些，每笔半文细读，阿家那些悄悄，每日转户家，五毛家的每日转卡，东家的嘛这些，五八三家的每日转，那样这些的嘛悄没，他咱们都够难为，他记得的多，那是十六幺幺他记五毛过。十来比多，阿弟阿妈就看他来巴的。那边没 ，Mr. Johnny 姑爸也阿妹。哈，他没得丫头打过，我都阿龙巴吉山帮来拆他呗。哎哩，那今个某那边电话报过，对 A 级对比多打多了，打 A 面给他呗，莫胡了啊，先把这挂。今天都莫讲了，说阿龙报过啊。一开头的丫头包，低头表比多。这样也开家巴的。第六片面十六张小格里对吗？那半截修包格里出多的青马罗，那龙标等那几个强强马，捏他的自己乌蒙啊！那半截个六欧七比多，六十八多的。那半截叫你古巴卡的，六个会员比多，六十六多巴的，自己乌蒙啊！对 A 级的龙来比多，你们全部系的必须，我接的个六上未来的个多，十六幺小打的不对那个吧？其中那边的几岳位几个的，没几门人的，比松路多开巴的。那几岳位比松路多到嘞，没比这边建立地卡。那几乌蒙也前右边偏巴的，啊，表没变那台呢？那几也十三步长，都没几门人偏里头过，十六幺缺大的，没几米差吧。都偏比着南端的偏，那几个阿姐阿姐进来了没路，都说阿龙啊，看了来对你差巴的。他今马罗安天天过这里巴的，你那昂宝巴三爷，我个票差不见那个，明朝我得打马家，我米巴里得打巴，苏朝他给的谢的那必须欧沙瑞，得得表昂共瓦皮块，我这工地看的一些个，必须得帮别比罗来就来呀了，明朝别过巴三爷，这里罗门口，我刚刚去拉沙前面。一看到青蛙内地哥，十六幺全打的幺，古巴三八，家境低贱，没事家着吧？老家也大规规的那下枪马着，新来都那小兵都着，新山中队下巴着没，拖到中队的看嘛，新来都个南下的地嘞，西的巴的，初看到皮亚的嘛，俺阿挂下肩上背，皮巴里没，俺阿吉的多强，俺南下肩皮巴里没，新来木匠俺南下肩着。没骗人吧？十六幺的钱随便花着，五毛俺那钱的嘞。阿格里来啥的的，那边呢最重要的皮大将，西的面个路没的都没的，多比着帮不来的阿看嘛。这句话龙哥没别的讲嘛，俺那下熬，就那个钱没皮巴着的。人家嘛着古巴山路大阿爸，年年拆迁呢，一毛赚一巴的，阿里阿钱嘛。嘿，巴山，阿干混子，我得几个？一开头我当过，前两天呢查的看嘛，但阿爸你要是龙啊，两比多六大把的，隔壁个也差比多，他看过回来的看嘛，他今年不来大队一边，把几场呢三面把，把他查把的，哎的一起嘛，他几个都演那龙标等他几个，喊爸爸赶来把的，给，把几场，看伢都路过，看伢都起码被打的差比多，走路的下马喏。
Hori ga pelai daru ini, jika insbai do jiru ga, terhenti ala lu aku lu sena cara apa? Bahaya terhenti ala lu leh terciya, jodoh dah apa esen ini cara, terjuarong ti bahre. Hei, pasan pasan, terjuarong ga me esen ni deh sura ti bi me, yoga hori insbai do me lu kado, me ma dana bau sini deh sura, terhenti ati aja cara lu, aja amai ne sena cara apa? Bahaya terciya. Jangan pun hausa. Juga tu mian ataku tapu mampion hebia. Jika lihat nak kiri rumah, tadi itu mahu bahu. Tarui kan tarai bah pasan ya. Lusura amiran pionle ni dede. Tada wari bemo pula. Mila jengah mata cembe me. Aku lu dah ciri bahari. Wen biro juga kami. Macam mana siom bahari akaroh? Tachen le tachen ni mampu. Di mana tadi? Jauh tadi mampir aku. Siapa macam aku? Wan le mana bu? Juga jojo tada ajo kene tu. Oh, mereka jojo tada ajo kene solo. Naga san san bia bia ajo kene tu. Jojo nala gua, hei pasan. Ha, taro kamyah ajo kamyah be tima poli. Oh, jero ma mau do be mereka. Toto kali gu luba wadah ni bi be ku. Ke, insbai do meru. Sejai gu shanai ma be. Hei kau ni. Ngatoro, meru ba wangku biru siapa lagi jaga? Sisi sisi siapa jono? Di kau kena kah biru dari sekarang, meru di cari mula. Jangan pasang mau dua buku, hehe. Aku lakukan bu, jangan masih bulu meru di biru nih lah. Keh, siapa siapa? Keh, pasang. Meru dah apa? Kau pihasin sih mah dua biru tiny gua. Mahu mah ada lupa saya mah kuna. Ngan dalam biru jangwa mah. Tapa bapa me, jalan apa la? Tadi ye bapa me dek tangguh jalan dek kama, bahagi tuanya sama bapa, engku cemii jawab dek. Keh, bahagi tuanya sama, meno si mape, jauh dulu siapa ni dano, tadi caca lagi dulu cica bapa. Ike tu tadi ka pula dek kama, bahagi tuanya sama bapa, siapa ni tu mian dek, aduh lagi dulu cica bapa dek. Tanah ikan siapa dia kama, bapa mahu tuh siapa pun, bahagi tuanya sama apa, cebiru pionca apa dia. Keh, ini bapa siapa mahu tuh ini, ini ama sembiru siapa gua, mesti ini atap jadi ni asuhin, tuh siapa biru siapa jah. Ikan tu pula dia kama, pada hidup itu ngadoro ni aku pa, ini aku senda apa dia, ini malu ciri si ini pula jah, ini ama bau nang dia bau jiru. Siapa dia? Ye bi ma cie ala ya piani dia. Naya aku siapa tuga siapa biro. Sebab bau jiri adui ma. Wenai biro siapa tuga siapa jadi dia. Ha, dua bi piya, dua bi tu siya. Ikan tu ngadoga. Atau yang biji ne orang dia kama. Pelai daruga. Wen om biro siapa jaba dia. Biro nama ngadoro lete ma. Kain miao tade. Bisa ikaligo suju biro. Lewari aku tonca lai dia kama. Chao Long Biu Jidan Chao Tong Ha Wain Wain Wa Wa Po Tra Lu La Pa Ro De. Palai Da Da Yau Ka Kabyakaya Engwa Gu Bieda Dwa Bido En Sabai Do Gu Apa De. Pa Jiro Ne Samya Ru Ka Do Miana Aji Ache Yat Dwa Cha Pa Ro De. Hei Ong Gato Tha Bido Sha Tan Anna Gu Ba Doi Ong Sha No. Hoke Da Ji Ngato Ka Bian Bido Bio Lai Ka Sabari Re Ma Lai Bido Nai Bia Ma De. Toba dole sabhapo nalong salo na aung shabhi dole tanna gu matuya tapien lesho lesha paro de. En sabaydo me ngā tajigo me ngō biro gopā san gu mīkhai ma de. Kuyang paasan, me tanna gu bama thāta le. Dima ngā mō, ngā ma ba tanna ma mashi bu gua. Di jidhanwe sura ka le, ngā mienhau ma mienbura mō gu. Mero ngā gu pibhane sura, ngā tīrya no. Pasan, pasan, main nari mana? Tanah gua atari jadi tahu bila. Insbai doa main hokar doa. Tanah tahu mabih macam main gua sejali mana? Di mata cium, selalu tujuan tiada apa sih? Ngah ati kawan ya gua. Ngah pasak doa. Mahu dia sekarang gua beroma mabjawab sura. Main tiada ati mat doa bila. Oh, ini lula. Keh keh keh. Tapi ni tu gua letih kah bila. Pan biru inspirasi ini. Jauh sore, adanya adu,
င်စပိတ်တော်မင်းကကိုဘာဆန်ကိုလက်ထဲခတ်လိုက်ပါတော့တယ်အဖေတပြင်းမှာတော့ငိုတန်ကြီးနဲ့អော်ပြီးတော့ခေါ်လိုက်ပါတယ်တပြင်းမင်းငါတာမို့လားအဖေသားကိုတတလုံးပြောဆိုဆုံးမခဲ့တယ်မဟုတ်ဘူးလားကိုကအမှန်တရားဘက်ကနေပြီဆိုရင်ရင်ဆိုင်ရမယ်ဆိုတော့ကတော့အသက်ပဲပြေးရပြေးရရင်ဆိုင်ရမယ်ตาရဲ့အဖေအတွက်ဘာမှမဆိုချင်နဲ့ဒီလုံချောင်းမှာကောင်တကြီးကိုဘယ်တော့မှအလျှော့ပေးဖို့မစင်သားနဲ့ဤကဲ့သို့ပြောလိုက်ခြင်းနဲ့ပရိသတ်တွေဆွဲခေါ်ရအနောက်ကိုကိုဘဆံမှာပါသွားပါတော့တယ်တပြင်းမဲ့မျက်လုံးမှာမျက်ရည်တွေမှာကြမ်းပြင့်ပေါ်ကိုတပေါက်ပေါက်နဲ့စီးပြီးတော့ချလာပါတော့တယ်စိတ်ကိုထိတ်မှတပြင်းရရန်သူကလက်ဦးမှုရပါပြီပေါ့အဖေလွယ်ပါမလားဘာကြီးထွန်းတပြင်းမှာမျက်ရည်တုံချင်းနဲ့မေးလိုက်ချင်းပဲဖြစ်ပါတယ်ဘာကြီးထွန်းမှာတော့တပြင်းရှေ့ကြီးကိုတစ်ချက်ချလိုက်ပါတယ်လွယ်တော့လေမလွယ်တော့ဘူးဟုတပြင်းဟာအင်္ဂလိပ်မင်းလက်ထက်မှာလက်နက်မှုဖြစ်လို့ကတော့ရှင်းဖို့လွယ်ဘူးထင်တာပဲဒါဆိုရင်တော့ဒုက္ခပါပဲဘာကြီးဟာဘာကြီးထွန်းရောကိုဆံမြပါခေါင်းငိုက်ဆိုင်ကြပါပါတော့တယ်အဲ့ဒီညကတညလုံးတကြီးအိမ်မှာကိုဘဆန်ကိုရိုက်နှက်ပြီးတော့ဆစ်ဆဲကြပါတယ်ဖျောင်းဘဆန်ဒီကြည်စံတွေကိုမင်းဘယ်ကရတာလဲတနတ်ဗမာဖွက်ထားတယ်လေစသဖြင့်တကြီးကိုတန်းစိတ်တန်းကြရိုက်ပြီးတော့ဆစ်ပါတယ်ကိုဘဆန်ကအန်ကိုတင်းတင်းချိတ်ပြီးတော့ပေပြီးတော့ခန်းနေပါတော့တယ်ဖွေဖျောင်းငမောငါ့ကိုအပိုစကားတွေပြောမနေနဲ့တတ်ချင်တတ်ပလိုက်ပါမင်းလာထားတဲ့ကြည်စံပဲမင်းဘယ်ကားရတာလဲဆိုတာမင်းအသိဆုံးဘောငမုံရငါ့ကိုအပေါ်တွင်မင်းမနေနဲ့အော်မခွေးမသာကဲ့ကွာအခုထိလူဘာဝချင်တော့တိုင်းမှာမတ်တက်ရက်ပြီးတော့ကျိုးနဲ့အတုတ်ခံထားရတဲ့ကိုဘဆန်တယောက်မှာလင်းအားကြီးအချိန်ကိုရောက်လာတဲ့အခါမှာတော့တတိလေးလို့သွားပါတယ်အဲ့ဒီအခါမှာအင်စပိတ်တော်မင်းကမျက်နှာကိုရေနဲ့ဖြန်းကာကိုဘဆန်ကိုတတိရအောင်လှုပ်ပေးပါတော့တယ်ပြီးတဲ့နောက်မှာပလိတ်မတော်ဘုတ်ကလေးပေါ်ကိုတရွတ်တိုင်ဆွဲတင်ပြီးတော့မြို့ကိုခေါ်သွားပါတယ်။ကိုဘဆန်ကိုစီရင်ချက်ချတဲ့နေ့မှာတပ်ပြင်းမြို့ကိုလိုက်သွားခဲ့ပါတယ်။အဖေးမျက်နှာကိုမှတ်တောင်မမှတ်မိအောင်တပ်ပြင်းတယောက်ဖြစ်ခဲ့ရပါတယ်။ဖူးကြောင်နေတဲ့မျက်နှာကြီးနဲ့မေမေကလေးသာရှိတော့တဲ့မျက်လုံးကလေးကတပ်ပြင်းကိုငေးပြီးတော့ကြည့်နေပါတယ်။တပ်ပြင်းမင်းဘာကြီးထုံထုံနဲ့သာနေခဲ့ပြီးတော့ကွာ။ထိုနေ့မှာတော့ကိုဘဆန်ကို1900နဲ့ချခဲ့ပါတယ်။အမှုကတော့အင်္ဂလိပ်အစိုးရကိုပုံကံဖို့ကြံစီတဲ့အမှုပဲဖြစ်ပါတယ်။လောက်ထအောင်ပေါ့ကွာ။တပြင်းမှာတော့အန်ကိုချိတ်ပြီးတော့ပြောလိုက်ချင်းပဲဖြစ်ပါတယ်။ကိုဘဆန်မှာထောင်ချလို့သွားခဲ့ပါပြီ။ရန်ကုန်ထောင်ကြီးကိုကိုဘဆန်ကိုခေါ်သွားခဲ့ပါတယ်။တော့ပါတော့လေအကုသို့ဆိုဒီကတခုတည်းနဲ့ပြီးသွားရုံထုံဆန်းမရှိခဲ့ပါကိုဘဆန်ထောင်ချပြီးတော့၃လအချာမှာရန်ကုန်ထောင်ကြီးမှာအဆင်ဆင်အချောင်းချခဲ့ပါတယ်ကိုဘဆန်တယောက်မှာထောင်ထဲမှာကွယ်လွန်သွားခဲ့ပါပြီအထောင်းကိုလည်းတချို့လိုက်ပြီးတဲ့ဆလူရိုးရွာသားတွေမှာစိတ်မကောင်းဖြစ်ပြီးတော့ငိုကြွေးကြပါတယ်တပ်ပြင်းကိုအားပေးနှစ်သိမ့်ချလိုက်တယ်သို့ပါတော့လည်းတပ်ပြင်းကငိုလဲမငိုမျက်ရည်လည်းတပေါက်မှမချတော့ပါအန်ကိုသာတင်းတင်းချိတ်ထားပါတယ်အဖေကိုလွမ်းဆွတ်တဲ့ညမှာပဲတပ်ပြင်းသည်မြက်ခုတ်သားကြီးတစ်ချောင်းကိုယူပြီးတော့ရွာမှထွက်လာခဲ့ပါတယ်။မြည်သူမှမသိလိုက်ကြပါ။ရိုးမှတော်ကြီးတဲ့ကိုဝင်ခဲ့ပါတယ်။လူသူမကြောက်တဲ့တောနဲ့ကြီးတဲ့ကိုဝင်လာခဲ့တာကြောင့်ဆန်းချောင်းကလေးတစ်ခုရဲ့အဖျားမှာဂူပေါကြီးတစ်ခုထဲမှာပုံနေခဲ့လေတယ်။နောက်တနေ့မှတပ်ပြင်းမရှိတော့တာကိုသိသွားတဲ့ရွာသားတွေမှာတောနှင်းပြီးတော့ရှာကြပါတယ်။သို့ပါတော့လေတပ်ပြင်းကလူမကြောက်တဲ့နေရာမှာခိုးအောင်းနေသည်ဖြစ်တာကြောင့်သူ့ကိုဘယ်သူမှမတွေ့ကြပါမိုးထဲမှာမိုးချုပ်အထိတပြင်းမှာအလုတ်တစ်ခုတည်းကိုသာလုံနေပါတော့တယ်။အဲ့ဒီအလုတ်မှာတော့ဆန်းချောင်းပေးမှကြောက်ဖြာကြီးအပေါ်မှာထိုင်ပြီးတော့အဖေအမဲကင်နဲ့မျက်ခုတ်သားကြီးကိုတွေးတဲ့အလုတ်ပဲဖြစ်ပါတယ်။တော့ထဲမှာပဲငပြောသည်တင်မော်သည်ပိန်နေသည်တရက်သီးတွေကိုရှာဖွေပြီးတော့စားတော့ပါတယ်။တခါတလေမှာတောကောင်ထောင်ပြီးတော့မီးကင်လိုစားလိုက်တယ်။ဤကဲ့သို့စားတော့နေထိုင်ရင်းဖြင့်ပဲ၃လကျော်၄လနေပါဖြစ်လာခဲ့ပါတော့တယ်နေတိုင်းမိုးလင်းမှမိုးချုပ်အထိသူတွေ့ထားတဲ့မျက်ခုတ်ဓာကြီးကလည်းမြင့်နေပါတော့တယ်နှင်းတွေပိတ်နေအောင်ကြတဲ့ညတညမှာတော့
ตาเบี้ยงก็โตเรียมาทั้งหลายเก็บบาดเลยตู้จ้าก็เจ้าเด็กก็มาญาติคนไหนจะมาเจ้าตัวบาปีตาเบี้ยมาโรตาจีเอ็งนี่กูก็ลาเก็บบาดเลยตาจีเอ็งเชื่อมากันเป็นจีเดียมาแล้วตาแม่เอ็งจีท่องท่าบาดเลยเสียเอ็งเอาสังหารเจ้าก็พี่อาจารย์เรียบมาทันบีโรตาจีก็ตู้โรเชื่อมากว่าเบี้ยมาทันหนีบาดเลยตู้เชื่อมาโรลับพะโอจีนุ่ยก็ยาก้องเอจีชาทับบีโรตู้เย่ยาปะมาแล้วตัวโรนั่งลงผิวจีกู ชาทับบาร์โรเลยแต่เบี้ยมาโรอุจเนี่ยมาเบี้ยโรเลยมาปงเลยไล่บาร์เลยตัวโรเบี้ยนี่เลยสกัดดีกว่าโรจ้าหนีชาลีเลยตัวเจ้าโรตาจีเอสีเอวีปีบาร์โรเมหัวกองเลยตัดเนี่ยบาร์เรย์จ้าจ้าดีเลยบาสันตาลีนาตาจีอาเอ้เฮาเด้บ้ามาโรมาชาบ่าวตาจีอาจุนหัวถึงหัวเปียวจีอ๋อที่กองเลยที่ว่ากันปีทว่าบีเทน่าเป้ ขนาดเราเลยสั่งจีจาราบอกว่าเลี้ยงเชิงเจ้าลูกมาที่กองเลี้ยงเชิงเจ้ามาแล้วเนี่ยบ้านเราเลยดีกว่าง่ากองเต็มพิมพ์เองกองเลยที่จีอาเต็มท่าเต็มเอ๊ะมาดูด้านซ้ายที่กองเลี้ยงเปลี่ยนไปดูเจ้าลายเลยง่ากูเช็คเช็คลาบิดูเปล่าปะโยต้องเปลี่ยนไหมกว่าเสียชาบ้าที่จีด้วยรู้กันเช็คเช็คลาบิดูเปล่าไหมแต่เปลี่ยนเช่นเดียมาดูทอดารู้กันน่าสาดูรู้ตัวเก็บบาร์เลย เลทเฮม่าไม่เข้าท่าจีโก้จีจีป้าเอาสกันท่าบาร์โรเด้เก๋ท่าสุดเลยเมนูรีเปลี่ยนรสชาติจีน่าสีอวิการ์โรท่าเป้อีกแค่ตัวเปลี่ยนเลยเข้ามาเสียเองเขาเลยกันเลยแต่จีโก้โน้ตเสียไปแล้วเปลี่ยนชาบาร์โรเด้แต่จีมาโรว่าแรงกูไม่ไปแล้วเสียแรงจีโก้พ่อหนีบาร์เด้แต่จีโร่เองน่ารีกันเลยเองบ่จานีชาบาร์เป้อ่ะคุณก้าวจงหนีมาแต่เปลี่ยนตีบาร์เด้ เงาเปลี่ยวเรามาเชื่อกูพ่อหนีไปแล้วทั้งหลายเก็บบาดเลยแต่จีก้าโร่ตัวโร่เลยรู้กูตั้งไปพูดว่าอาจารย์ท่องหนีบงชาบาดเลยตัวอนาคตจะดีที่พากูมาตีบงมาพบว่าข้าบาปีแต่เพียงอาจารย์ไอ้ตัวบาดเลยแต่จีมาว่าแรงกูไม่ไปแล้วท้ายนี้จึงไปพบบาดเลยว่าเราได้กันเราจะมาแค่ไหนบาดเลยตัวมีตัวเราจะมาไม่ตีรู้ปะตัวบาดตัวเลยเอริใช่ไหมเป้แต่เพียงไม่สิเดียมา ผู้จ้างเลยเอาในเสกขนาดใหญ่เลยอภัยยังไม่น่ากลัวเพราะคะแนนพอละบาดเลยแต่เพียงมาพากูมาด้วยมันดีรู้ปะพี่ไปดูท่ากูเลยบาดเลยแต่กูร้องอากูท่าบ่มาเต็มไปดูเลยไปดูเข้าใจเลยบาดเลยแต่งก็ขับเปลี่ยนแต่ตอนเนี้ยทัวร์ลากไปบาดเลยแต่เพียงก็ตัวกูดูอ้อนอ้อนไปบาดเลยว่าอะไรอ่ะแต่จีเอ๋กังจีบ้าเปียทัวร์ท่าบาดเลยตัวเรื่องก็ร้องเอาคะแนนเปียทัวร์ลากไปบาดเลย ขณะจ่าเรียกเข้ามาอาตาวันยังเก็บไม่ได้แต่จีเอ๋ก็ลงจีก้าเสียกูทบไปดูจ้าบ้าบาร์โรเดก้าวไปจีมาไม่ลงจีเลยพิวทันไปดูภาษาเทม่าเสียดันจีเลยแค่ทารียามีญาติอพูมาดูตัวเปียพยามีเงินไปพิบาร์โรเดเอรีใช่ไหมเป้กูมองตัวมาเอ็ดดีบุล่ะสอสอก็ตกในมีตัวละพาร์ทันเลย อีกแค่ตัวอบิโดไม่ไล่เดแต่จีก็รอดูเชื่อมีอันตั้งกูแต่เพียงมาจ่าเลยชาบาร์เดชาคะแนนเลยบิโดแต่เพียงมาปีบาร์โรเดโมเลนกันนี่มามาตู้ป้องเอาเนี่ยสั่งจังเลยอันนี้กูเชื่อแล้วแกบาร์เดแต่เพียงมาไอ้ลูกมาชาโรบะโมเลนลาโรมากูเรียมาตู้ป้าทาร์เดอตากันอาจารย์วิโก้ทราบไปไล่บาร์เดไปเที่ยวกูสาวเวนตัวเดข้ามาแต่เพียงมาไอ้เช่นลาบาร์เดสั่งจังเลยนับไปมา ยังจะเป็นยี่อากูเว้นบีโร่แต่เพียงมาไอ้เปลี่ยนไปเดมีในอ่างตัวถ้าเดมีเขาท่าจีกูโร่ตัวเย่กังเจม่าใส่ทองท่าไรลีเดเจน่าโร่อภัยอภัยด้วยเจ้าลักษณะเชลัยบีโร่ตัวเย่เจเนม่าแต่พ่อพ่อเปลี่ยนเนี่ยไอ้เปลี่ยวโร่ตัวบาร์โร่เดยังก็ต้องยังลงเป็นแม่ท่าเดทันจ้าแต่เพียงมาต้องทุ่งตะเกิดตัวไอ้เปลี่ยวตัวเก็บบาร์เดไอ้เรื่องเจม่าเป็นปลายจะพูดจีก้าตัวเที่ยงกูเว้นอะไรกู ตัวมาที่ไหนรู้ปะแต่เพียงกูตัวรู้ด้วยตัวบาปีก้าวเจม่าท้ากูชูบีโร่ตีนได้จับบาดเลยถ้ามารู้ตัวจ่าดีก็ไปเลยจับบาดถ้าเอ็นดีท้ากูจะรู้อกลีก้าจีบีโร่แต่ตัวก็แต่เพียงสุดที่มาตีชาบีโร่ตีได้บาดเลยแต่เพียงแล้วก็เว้ยมาแล้วใช้ขลายจับบาดเลยปลายตาจีก็ยังยันตาตาเกลี่แล้วใช้ขลายดีพิจารณาจังแต่เพียงมาโน้มลาตีบาตัวรู้ดีก็กูบอกเท้ากูเว้ยบีโร่จีจับบาดเลย แต่เพียงเดียวลีลาขันป้องเอาในเรื่องนี้พิมพ์ให้กูตัวรู้ดีที่ตัวจะบาดเลย
Bira kama sanjang bima, tapian tapi tare, chani de, chao piajigo duro de, tweetwa parode. Chazo oklima alongo, madrasa utema, chidenai parode. Bidoma sanjang utema, shigo kabido, tapian mianago, piankane pachale pade. Tapiama lambido, nora pade. Gaujin e pebama saitare, dago lambido, swelli de. Tobadole, tuye letwe, lolo majarorago, tu tweetwa parode. Tulama cut out it, Tamani, let it jiba. Bida kama, togo, tanadri pin, change hard air, palatri, toababi, togo do, toda, pietobade. The dealer lo, abio, tomide, to amago do, no dajami bade. The binga, now the chair, cowline, me bade. Toba dole, a chajaga, now jalu, doge babi. Palatri, cosonia, anago, like a jabarode. Didon ever, the bingo. Yoma, the Yajumba, Jon de Mido, Sitabade, Tapienga, Nenegalimia, Malay Majakeba. Oh dear. Saluyo the Jigo, Joku and Takerabe. Jo Ope Ubasango, Matia Lokelu, Jo Lasachigeda. Egeto, Wonkan Kepade, Digesamado, a Catriatiga, the Yado Jibe, Pipade. Badon Esudo, Tapienga, a Tamapi de Pien, Leda Belo, Machaba. Kale ejeda, she did a pin, a tinya mapiezon de lo, Josayami piapade. Tajamalo, Kale tango, bovido, at that session a pide a kama, tauda, a net say jacan silo, si yen kea padode. Boss de lo corre, Kale tama, the pinga ngani, nigeja bade, the pin at a door, Ludoga di duedasia, gongeni at a cum hotodlo, kansaja bade. Dung es in Kale boa grega. A mesurago, pume mamma, Madige alia, a pegoda, tweta chapate, a pegoda, bombido, chicke, chalide, a pegade, donsama, seta gombido, Nunya biobione, dudio, pilia, tapiengo, shaipo, ninitata, lenebe, machege buba, tapiema, amadia, solo, a pe de begede, de yo pinata, janjike parode, Bosdema, nere a chain, nimia, a dreamade, tapiendi, a gonzo, limazo. Need I get barode? The cardalima town at Rima. Well, and the bin, shilling or the pinga de your tobido, the chin soup yade a kama. Do ghetto, kali, town jabri, town mo town by riga, the bo jajabade. Did on ebbe at the session ne pide a kama. The pima town bion shabarode. Luji tango, the bim bion shabade. But amazo, molamia in tama, nene ni jabade. Bido, mandali tama, donne ni jalide. Erina Maro, Tayavri Tango, Shaula, Kesha Parode. Tayavri Tama, Tapiema, Lene, Shini Babi, A Guche, a Tido, Town Tapido, Mapiana Tiba. Shaulia, Tom Yama, Tamu Tom Bindune, Town Da Alonga, Tapiengo, Kenja Dida, Pipade, Tapiengo, Lujirica, Kainie, Beduga, Pape, Kanka, Sidanane, Loka, and Pipade. Do Tonja Lagede, Mu Ajango, Dide Kama. Alonga Dugo Shomatwe Shiro Mene Liza Twajabade. Nge Grega Tanja Gayade Tuguro Nge Bulo Kojabade. Siara de Kama Tabien Sure Duye Amibin Pyotala Shitwake Babi. Nge Bugo Dwakosa Nge Bugo Era Kaila Nge Bu Lava Ongwa Nge Bu Abago Sajor Chalo Swepi Pao. Satapien Shaulia Tangaima Dugo Matidu Mashijaba. A Gujani Tayavri Tangidi. ในเส้นเงียบเนี่ยนี่ยามาลุงกูมาเนี่ยไม่จีเดลูโซลูไม่ทางดารีกูท่าเรียนี่อาลูโซชาบาร์เดตัวบาดอเล่ตัดเบี้ยยาวเดใช่ไหมรอลูไม่จีเดก็ตามมาตัวกูเข็นชาลีเดตาจาวดีทางมาเงียบอยู่โซเร่หมีกูมาตีเดตัวไม่ใช่ตะเกตัวตาจาวดีเสียเดมาเลยเงียบอยู่กูมาตีเดตัวไม่ใช่จ้าบ้าทางดารีเสียเวอเลจ้าทว่าเย่เงียบอยู่กูจีเจ็บปีอาบาร์เดเอรีลูข้ามอยู่มารอ สวยมิวตาจินริการาชาบิโดด้วยส่งอาสาอาตาวด้วยจุ้ยจ้าส่งชาบาร์เดเงียบอยู่กันเลยอาลงกูขึ้นอยู่บิโดลูเซียสีดากูตัวก้าตาเป็นแม่ขันบิโดลูส่งชาบาร์เดราชาบิโดเลยทางตาริกาเงียบอยู่ดูกาจังเวกิสากูมีดูมาไม่รู้จะเป็นเลยตัวรถแท้อตั้งเงี้ยเงียบอยู่กูเงียบตัวเลยลีซาชาบาร์เดทางเรามาในไทยมาเกาหลีตัวด้วยสีเลยเนี่ย เงียบอยู่ก็ตัวเย่สวยมิวเสียงชาปมาก็ยูสายบิดอลีลาดีพิจารณาเจ้านี่มาเก่าเนี่ยลูกดีก็เงียบอยู่ก็เจ้าตัวเดินจับไปเลย
汤姆瑞汤家队你几把亚的马瑞但对这个里我比过多少也都打不马可有三家把的多把多了你们要被阿森别这个母我们要来干家马个小了这三年吧你现在阿们要变变变变老干多了你的我比马我比亚没把到的阿古德罗马大亚屋里汤年马我比亚小个家要你比皮大长汤达阿多喵喵我比亚没比到阿丘苏林阿特别安利也撇开把的大亚屋里汤班几个的阿特古阿张家把的汤阿对马我比亚那年比不那见弟弟阿张家里的都把到了你都马来要钱没事的吧但别我比亚得的阿卡马把他妈的亚马没地打到了独地亚的尼马罗阿布个龙骨马几大把的都古当地几对个汤西用古不少来家把的西用小路都见表的尼马罗都个个样个单位撒比罗表达把罗的阿佩就那边阿佩没爸妈阿们给你弄鬼马打得起没有我大没挂阿佩扣扣你的结果阿佩扣佩啊扣你阿佩阿佩没扣你就扣马罗该挂一开头使用的古罗数年的啊都看欧黑路那把的他打阿丘马都古拉比着几家多嘞都看爸妈没地给吧我比如阿切你没搞那不杀的的人啊他的窟窿够变路多把罗的阿切苗的你马罗阿丹公黑你的他变的样马你的路多把比谁种种马阿尼亚他是要问几个他变过谁谁把的那龙口下多比的我比如路口的他变的样马不外也都看阿龙马龙苗多的比路谁要问几个表现的 Dusty PK 口对宋江人们特别来把到的阿耀里唐人马唐杀鸡队阿龙路路谁没刚撇到把的都阿郎古罗阿杜巴的酒店要干拉比罗再偷到把的唐山阿丹边走边杀队边阿康的龙狗撇的路谁来家把的唐人马虽没有大钱没事的关心没阿杜巴古没的阿杜巴路靠家把的阿古罗没有唐不来鸡这样的把家的要干撇的路他就家的面被撇把的我比如过了但要人洗家把的都把到了我比如也闹松起过你都嘛来办公没洗家吧汤马到阿杜巴不就通山没洗吧年里上了暖烈鸡阿宝妈扛着拉过撇的路偷点比着汤鸡的嘛那鸡的嘛汤大鸡那要嘎忙比着脱拉给把的雷梦到嘛迷你的阿丹啊多难个里的小嘛转不住你把到的西门头被逼他的大家伙的汤年嘛阿杜巴来几滴奶奶鸡用牙把骨来本队个想卡人的那就随便着把刀把刀的我没呀我也不得多少阿片脸那什么骨谁没刚不过后把八级票呀就来谁没刚把我汤着汤中啊的谁没刚家把不理哎把瓜我也不留刚没有的你都看谁没刚不批评你那妈的哎呀你刚刚六七六根六比多包他呗六七六根包的说了阿达你的六里白瓜阿达记得路过不被西人点的路说了阿巴达妈六七六根哪家的阿达你的过不没记得六七六根包的包好吧八级票呀我票卡到都阿达把阿坤一些妈妈就问了都没有做过但是有的也告诉我吧也不我没有第六岁他没有事的告诉我吧但是他都没有学习他也没有得到的他结果告诉我得来的不也不我比如说刘吉罗的努努年年的他提高了你的告诉我吧嗯努努年年的说了努努年年把他来冲大个了过汤姆罗那个里我比如说我们家靠比如他要偷看那边几里过他要偷看来讲说个来半半毛呀后天后天把几票也后天卡东那里汤姆罗那是个后天要拿他比如普及被个这边奥马他要偷他们刚才个龙巴要把几票呀嗯阿古罗我比如要多下比报过
Hode Badi Pew. Jodule is a car pion and light lalita. Aya would eat dinner on my shop, eh? Gay, Badi Pew. May you go dipping as a matari papia? Jo Jin Dabido, do lay on me. Egato Piolachine, Pau do the lego, Shupido, Mijin to Badi. Torojada do be the akama. Lebima tiny de Badi Puga. Egato supade. Moi. Shut up, Bilagua. Bori tala be qua, and me a lobaro. Biba be Padi Puye, Plego da Mongero. Egato Sulai Pido. Taudaji Gopuga. Nunajigo Napajuma sweat party. Ke Catado Lugua. Bori got many tape. Padi Puma, Egato Pula Pido. Tabiango Tetade, Count Lajigo. Leboma, Mapido Chapade. Bidanama, Namo Sudu, Dutade. Mijinego, Charlie Parode. Namo Minjinga, Matin Bulagua. Matin Babu, Baji Puya, Chapat Ebia. Ke, Deli Bali Punya. Baji Pu Lego, Hubago Sweatwaro. Mongjiga, Tanha Bibia. Jo Catato, Lodime. Baji Puma, Aduba, Charlie, Nuarego. Lagere, Lampago, Sweatwake Bade. Namo Maro, Mijingo, De Pule Parode. โยยินซูยินเนี่ยโมบ่าวดีดอมมาจ่าล่ะบิอืมดีแล้วพูยินเนาะตอลอกบาบิเลยงะโมมาเตี่ยวแท้เปียวยินเนี่ยอะลอกโกลักษะตัดไล่ไปเลยตะเกเรตุโพไล่เตมีจีกาติดตาลုံยုံตาสิบาดอเตแกบัวซูบาจีผู่ยาโมเล่ชัวบิหมองเล่หมองนี่บิเอ๊ะตะตะงาหมองเมอีแกโตเปียวปิ๊ดบาจีผู่กา นัวเย่เนนังโกกั่นปิ๊ดเล่จี้โกเปลี่ยนไล่ปาเดฮั่นขวานันนาจี้กาซ้วยปิ๊ดปี้เลยเดตะจี้จี้มีเนเดอตันจี้กาตอลันเดมาเปลี่ยนปิ๊ดบอลาเปลี่ยนปาดอเดทองตาจี้เนี่ยอาตุบะตะโจปี้ซีโลเปลี่ยนตั๋วเดอะคามาตาจาวดีตินญาจี้ดิเต้ไส้โลตั๋วปาดอเดตะเพี้ยเพี้ยเนอะหมองโลกาล้วนตะแท้ล้วนหลาปาดอเดกาวเกมาแม้หนูนี่เดโมดาต๋ายเล่ตุกะเด ตะเพี้ยเพี้ยเนี่ยแหน่งปิ๊ดเส้นละกาตะวอวอเนี่ยอตันจี้เพียงชัวชะไล่ปาดอเดโมดาลีกาตะหงไต่ขับปิ๊ดโมซัดฤกาเดตะเพียงเพียงเนี่ยจะลาปาเดเป็นใจเสียกะเลียขอมโมติปยาฤอปอโกจะนี่เดโมปอกฤอตันดิเมี้ยอก่องเตียคันกะส่งปอกปิ๊ดเปี้ยนี่เดอตันเนี่ยตู้เน่ปาดอเดปี่ม่วอนีมาฉิเดหมอซาจวากะเลียอะนาวผ่ำมาต้ออုတ်จีอะต้วยมา สีเรียนกาลีเดเซนชะทาดีโกมีดูมาตะดิมะทามีจาบากากะเลกะยัดทาเดเนียเนมะนีมะเวมาดอวาเดกะเลตะลงเลชินิบาเดอะนีมาดอเทนจองฤชอรงฤปงทาดาโกเมียนด้วยยาจินเพียงตอเทมะลาจอกปิดอเทนเข้าตูฤเยเดกะเลโลเทนมะพวยชิบาเดโทเกดูเทนมะสิบุเลตะเมนพันธีทาจินผิดฤเดอะมาระเกกะรอนะเวมองเซนโลลูมะยอกะมาจอจาเทนชะลาเดตะมะปูเย ก้อนเท้าสกันตะคุเป้ผิดบาดอเดหมอซาดอเรโกวนยาเดแห่แลนจองเดมะลันมะก้านมาชีเดอ้าวฉีชุเดตออุเทมาชีเลียนะเวนหมองเซนเยก้อนเท้าสกันโกตอยงตันยงลูมะเมียนยาจาบาเตตาซะบวยกงอาจารย์จีตะลงโกเตชิมาฉะทาปิรอซะบวยจีเยตะผ่ำมานะเวนหมองเซนสู่เดตูกาชั่นนี่บาดอะชาดอตะผ่ำมารอยางกงมโยมาแนเมจอตะเทอุยาเซนกาชั่นนี่บาดอเด ဘလို့တဲကွာမောင်စင်ဒီတော့ကကြီးကိုအပီးကြောခိုင်းတော့မှာလားအီကဲ့သို့ဥရစင်ကမေးလိုက်ပါတယ်ဥရစင်မှာအသက်40ငါးနှစ်ခန့်ရှိပြီတော့နဝင်းမောင်စင်ဆိုတဲ့သူကအသက်40ခန့်ရှိနေပါပြီမောင်စင်ကဥရစင်ကိုလွန်စွာမှရိုးရိုးဟန်ဖြင့်ဆက်ဆံပါတယ်နဝင်းမောင်စင်ရဲ့အနောက်မှာတော့သူတစ်ပည့်အသုံးယောက်ကအစင်စင်လုံနေကြပြီးခါးကြမှာလည်း၆လုံးပြူတွေအစင်တဲ့ထိုးထားကြပါတယ် လူမချင်းတွေ့ဆုံတဲ့ပွဲမှာတယောက်ကိုတယောက်ယုံကြည်ရုံးထုံးစံမရှိကြပါ။ဦးရစင်ရဲ့အနောက်မှာလည်းဘိုးထင်ဘိုးရင်ဘိုးတင်တို့ကတနတ်ကိုစီနဲ့အစင်တဲ့ရန်နေကြပါတယ်။ကဲမင်းတက်တာကိုဖွင့်ပြတဲ့မောင်စင်ဟုတ်ကဲ့ပါအကိုကြီး။မောင်စင်ကပြပြတလဲပြောလိုက်ပြီးတော့စပွဲပေါ်မှာတင်ထားတဲ့တက်တာကိုဖွင့်ပြပါတော့တယ်။အိုးမနှဲပါလားမောင်စင်ရ။ဒါကြောင့်မလို့လဲနဝဲမောင်စင်လို့ကြော်ကြားပေး
Terlalu lemah bau dia. Aku jiru guru cebia ramah mih bau. Aku jiru luna senaya, mau sen sura aku nga, pah mualih bah aku iya. Keh mau sen, kau gua, mimpi si gu tempoh pelu tamat hal eh. Shui jeng garo ngapai dah si bah aku i, senyui caw di garo, aku jibeh piapi bah. Uya senga eri kama, senyui ne pramya caw senyui gu. ตะคูจีนอยู่ปิ๊ดจี้ได้ป่ะเดบัวดูจีนอ่อมาบดอมางากะมะไหนมูหมองเซชุยบัวณตองกว่าจอกโพกะตะเต็งอาลองบองตะเต็งณตองแกจีนน่ะมะล่ะตะเต็งณตองสุยอะกูงาซี้ดาเดกามูฉอกซี้ดาเวลุจาเดกว่าเป็นเนี่ยเลยฮะอะกูจี้อ่ะจนอมั่นดาดาเดปูนี่ป่ะดิเดจีนน่ะป่ะเดเปียจนอจีนน่ะป่ะเดแกปูเด ငွေအိတ်ကိုတင်လိုက်ကွာအထဲကတုံတောင်ပြန်ပြီးတော့နှုတ်ထားလိုက်ကျန်တာတသိန်း2000အတိပဲဟုတ်ကဲ့ကျွန်တော်ရုံပါတယ်အကိုကြီးဘိုးထင်းကဦးရစင်ညွှန်ကြားတဲ့အတိုင်းငွေ3000ကိုနှုတ်ယူပြီးတော့ကျန်တဲ့ငွေကိုစပွဲပေါ်မှာအိတ်လိုက်တင်ပေးလိုက်ပါတယ်အဲ့ဒီအချိန်မှာမထင်မှတ်ထားတဲ့အဖြစ်အပျက်ကဖြစ်ခဲ့ပါတယ်ဘိုးကျင်ပစံမအံအော်ပြီးတော့ဟာကနေအော်လိုက်မိပါတယ်နဝဲမောင်စင်ရဲ့
ลูกเนี่ยบีโร่เลี้ยจ่าตัวลีเดอเช่อันนี้ก็ตบเบาๆเถอะอุย่าเซโน่เอาสุดีข้าจะมาตั้งหน้าดีกูสวยบีโร่เท่าไรจ้าบาร์เดใช่ไปที่ท่านอ๋อโบเดมาละมังกูเสียบีโร่ที่ตัวลีเดอุย่าเซม่าโดดามาเทนายโนบะแก่กว่าแต่สาวเปล่าเถอะก่อนเลยอีกแค่ตัวจังหวะไรบีโร่ที่เป็นเด็กเป็นกูล้วงคะแนนปีกันรู้ปีบาร์เดอ นับพัสดุ์ที่เป็นเรื่องอากาศเกี่ยวกับปีโร่พิจารณาเดตัวบ้าตัวเล่เอ็มยี่เดนเลี้ยงมูมาพิจารณ์อุย่าเซโน่อุสุโกนวเอ็มเอาเสียงทับไปด้วยนี่ต้องมาไม่ใช่นายจ้าบ้าบ้าบีคุยมาตาบีโกเสียกูเปลี่ยนปีโร่เตะสาวเผาเด็กอากาศเลยโบเจม่าอีกแค่ตัวอบีโร่เสียเลยค่ะที่เป็นอากาศมาทั่วลากี่บาร์เดอุย่าเซโน่เจเน่ดูดีบ้าทั่วลากี่จ้าบาร์เด ตัวเสียพอเตะสาวเผาดำเข้าผู้กว่างาโรโก้บาเชื่อปีโร่ช่วยยองวยอปายสีโบจันอาเป้ทอทอทาร์เรกองลีเป้เอ้อกูรอเมโนเสียอนาคตไล่ตัวชาปีโป้เตเป็นเจ้ามาเลี้ยจ้าปีโร่เตะส่งนี่เลยนวเอ็มเอาเสียงจะไปด้วยกูแต่ชิมชีเสียเสียงเนี่ยบูทิงอาเปลี่ยนปีโร่เปียวบาร์เดอุย่าเซมาร์โรนวเอ็มเอาเสียงเลี้ยเป็นกูสั่งจีปีโร่ข้องข้าไล่บาร์โร่เดปีโร่มาสิกุระเดลิกู มีนี่ไรปะเด็กแกพูดเห็นว่าที่กางเรือกูหูชี้กับเจ้าจีเดียมาสวยปีโร่ชาไรตัวกว่าเปลี่ยนปีสีเรืออารมณ์กูชูลากแกที่นี่อาการนี่ตัวจังเป้จ้าจังนี่ลงมาเพียบหูกว่าเขาแกบอกเสียยี่พูดเห็นมาอีกแค่ตัวเปลี่ยนไปแล้วอารมณ์เรื่องกูชาวเที่ยวกูเปลี่ยนชาไรปะเด็กปีเรื่องกามาปีสีเรืออารมณ์กูชูปีโร่เปลี่ยนละแกจะปะโร่เด็กแล้วเอาเดี๋ยวมาทับปีโร่การันกูชาวเนี่ย กาโก้เสียงเปลี่ยนเนี่ยมาหน้าแกจะปะเด้เอ๋เลยไม่จีเจ้าเป็นเนี่ยสอเกะมีพี่ได้สุระถามอยู่แบบที่เนี่ยนวเอ็มเอาเสียงตัดตลอดท้ายใครท้าใครได้ด้วยมาเที่ยงมาเสียจีสิกูอักเขยจัดลูกพาไปลาเสียจีอ่ะเอ๋กว่าไม่เปลี่ยนไม่สวยเลยเปลี่ยนจะพี่นี่รับบุตรเหรอฮะงาโร่นวเอ็มเอาเสียงด้วยเจ้าพี่รอเสียงมาคงพี่เลยจ้ะเขาบอกเลยเสียยี่ จนเราเล่นเสียงมาคงบ้าอู้โบเจนจะกำมือนี่เด้โบเจนกับบ้าเฮ้ยพี่รอเปล่าบ้าเด้ลูซูระพี่สิ่งกูสั่นไทยมาสั่นอะไรสูระจนเราก็รู้ช่วงตัวพี่เสียยี่เที่ยวพี่รอมาหน้าบ่โบเจนจ้าเป้ยามาสูไทยมาชาระกว่าอุย่าเสียมาทุกแค่ตัวเปลี่ยนเนี่ยสิ่งแรกที่กูมีนี่พี่รอพอได้บ้าเด้อุย่าเสียเนี่ยเป้ยต้องยาวไล่บ้าเลยสี่เรียนกากเลยดี ยี่เจ้ากงเล่นอะไรเสียงอะไรเลยอ่ะบริโกนั่นแหละสิ่งกงอุปโภคเมื่อไรสาเรียมยูริโกจบพี่รอแล้วบริโกจบแล้วก็เลยใช่ไหมแต่ก็เช่นตัวเป็นเช้าชีเก็บภาพไปตาจ้าวที่มีกลิ่นมาชัวร์ตอนนี้เรียนโมกะหัวกันเนี่ยชัวร์ได้ได้ตัวได้หัวกันเนี่ยเปลี่ยนไปด้วยชัวร์ได้เพียงแต่ก็เช่นตัวเป็นเช้าชีลูรักเก็บภาพไปยันนี่ก็มีท่าเดียว
但边也没钱帮忙，没弄得拢碰到的带队的，先表家把比着，撇得了家他的扛着拉的过，毛爷的西比着问那把的，一面的毛爷在队内，梯队的看嘛，啊，两队的批评的，老拉把着的。我培养你啊嘞，没得选你吧啦？嗯，我面那包个鱼，鱼在家里那边。哦，这当你吧啦？咋办你啊嘞？这底下那的干嘛？咋偏个追来吧的？嗯，我谁有等你那边？哈，把南极吧嘞？哦啊啊，南极吧啦？嗯？他等一下按了没？哈，他抽烟，嗯，我。他边嘛按了的家呢，扛着垃圾也帮我上不了东巴的。可能你可能那下一条的，扛阿婆嘛，就不了他东巴的，都按了的家凶他巴的。啊，边爸妈也是你的，我也在对，你嘞也几个，谁不了就来巴罗的，都全身都东巴的，都巴多嘞。两三路多给把着的，不呀不呀，我有对比天比着，拉比着苗多家他呗。你看呐，我苗多他天的，哈，他说的，我唱个六比呗。但别嘛，一个都追来比着，人工嘛表达把的，比着都得底下把的，都没见过变比着普通爸爸。唱来个闹得要对路。拉比罗没得干嘛，都没得被勒多拉过，低多脸，拉比罗怕骂过，都追米巴的，都没几个月过搞比罗，没钱过破巴的，那偏偏呢没钱比多的干嘛？啊，宝妈没帮某某个哩，点他来巴的，比的干嘛都也来追过，我表妹也我表爸对嘛，谁家里的阿姐呢，谁来巴罗的？阿里那嘛阿姐过勒口呢看比罗倒巴的，结果他娃倒下来的干嘛？两三路倒巴罗的。比罗嘛，这些狗多比罗，这些是那点成果上比，别人对嘛脱了的，两个下来把的，别把比。但别人这些不嘛先拿比罗，别人两个里一带，说比罗小开把的，不把到嘞，都阿啥么啥难给的一堆呢，阿偏等你的等你瞧，都嘛阿爱么许多吧，那人的样偏白，都小了开把的，某个嘞都我偏，么哪点小里把的，到到家按小来的看嘛。嘎蓝包谷小了给把的别一下别的大谷多的嘎蓝满了都没地吧嘎蓝一带十比多小给把的家里干嘛都也刚里闹了给把的都天比多小把的的闹手马的龙啊的乐多比多嘎蓝包嘛亏个呢加多把多的爱的一切啊开马呗先别别呢毛拿的乌鸦先也四点嘎个里嘎都按你个小了比多嘎米样奥马来家里的都给我追大比，家个不来我来把的，这样不的，把追路嘞，路下去，家人帮忙来你的，哎，好的，伯爷，把几声，好给下去，伯爷啊，表来比着，家的家个朋友，伯爷这个先大给把的，看那里的看嘛着，伯爷啊，家是个偏比着偏大把的，我弟弟不下去。地图个汤个特别拉拉听嘞，汤我也啥人嘞？哎，好拉瓜，他手里靠开山瓜，昨天没把生黑，好开下意。昨天嘞，昨天嘛，他边个那家马比罗，家里个端来把的，西天家个里个没包的个，飘款比罗，他身上啥比罗忙到把罗的，那里一片一片的个，对面来的多个，他屋里要嘛不稀开的个。地产你把的，啊，钱家罗伢子讲着吧，你伢家罗等人工的，没你没会吧？某的李瑞家的，他往往穿的皮大脚，第六啊钱第六那样嘛，米的路面心里来米没好吧？包车嘛，钱啊姐几点起？他天气乌鸦深夜，应几点嘛着？白路来毛得便宜，他照顾嘛你讲哪边呀？好看吧，五妹，五妹也接住脚。就那么，但是比着先管下你了吧。嗯，就个嘞，唐大瑞对不如丹阳生新满谷没对着阿贵。
姑娘家来忙前顾帮忙，汤二位三瑞对路的，就个考拉给的啊。这差到二位三瑞那大少爷，就龙啊考拉嘛跑步。哦，我们家三把拉边，这差到对里大少爷，汤二位三奶对人了，我爸妈说了，哪张嘛干嘛跑步？我们家罗真那个汤二位三奶没路，考拉拉说了，偷三么的不拉个呀？ 毛大兵，我就表弟弟，就个唐大瑞，江边瑞少爷，阿姐个嘛，谁问啥啥怪？那咱们都来都来少爷，爸妈说阿哥阿姨背你家忙爷爷。哦，二老大大兵个表来比着，对你没把着的，我家线路靠的，他天津嘛，他那江内不得的，阿江的苦苦着，西来买路，都对你没把着。嗯。 路上的尴尬，我自己来收拾一下哈。买老的贵，把账面的我们看下。嗯，第六的瓜，毛大兵表这个阿家抽烟，毛大兵哈，阿皮阿段六十七来路，十多年打个来个，厂家给他收着，阿哥阿大家不老，那些困难的吧，我们。哎哎，阿大那些困难的收着。 毛年哈，厂内嘛，十里的道嘛，你给啥大伯？你得西部过来，俺娘家个路地大伯。哎，你着毛年个，厂外特别巴比收银道嘛，毛年老昂比部没来不嘛啦？啊，过着几阵？毛年个厂外，对对人对比大伯收着，毛年哈，厂外的土土生产个路拉的，都得要白过。第六一片苗哈，多少个下面一片白毛大平也。哦。 好吧，你们看呀，谁家的别的谁都有，可有啥比着到点不啦？好个，到吧嘞，我们。哎哎，你来叫人谁家的老马鬼？给给，看那罗没来把红鬼，他妈阿面面变不着变吧。一开头表比着欧亚生啊，奥特哥先到吧嘞，安吉也阿婆他妈，他变的要太大，真的该把着的。 但别个来肯定包括奶茶比着，爱来吧的，都立刻呢爱表达个，别弄来的起码着，他们吃的阿婆子个，都一转手表都不干，拿比着不背吧的，但别嘛阿多个里内高内八比，哎，他家么路手表都不干过，看哪个里呢工作吧的，都手表到比着么价格嘛呗，谁家的要拿比着，都过三大八着的，嗯，刚做八比贵。 偏对龙啊，没许多怕苦，他们啥路来下把柄？结果让老东爷家嘛吵闹。好个吧，小姨，到水里头就别给跑没。你刚被买二的水里头，刚安路到来吧？好个，到把没小姨。但别个表来干嘛？谁小姐个？你妈水里头杀过的呢？透露别把的。好大个，等你个那块刀，好大个，等你个那块刀。 第四个那个伢也要问个你妈道，阿龙打卡导演，没几时就接他呗，倒下没，好个小姨，老家个就偏不拉着不，毛进来加班的比呗，好个吧，看没啊？但别个一开头表来的看嘛，谁小姐个偏大把着的，谁小姐表来的慢把的，都滴滴答答内钢路拉把着的，他们来啥比着啥路家比撇着边，前来出路家比撇着着。 都内江路滴滴答答，俺也别拉开把的。都十来年了，拢没啥个样的，啥刚一道刚对过，边比着啥家把着的。都叫你的那样的，他天气乌鸦深夜，硬撇着叫，都得等嘛。他看嘛没啥不的，啥一道对过吧，啥你啥把着的。真的多，看嘛着，刚给嘛拉个里个，蒙蒙白白打你的撇着叫，他边的要的。 都也怕跟乌巴山过，啊，土边的这些大皮肉，面前这边回来吧的，哎，这嘛呗，慢皮肉几点嘛？啊，那边他的这腰子得了过，对呀的皮大长，啊，龙骨嘛大把，啊，龙骨嘛单节细嘛，都对吧的？都讲这腰子过，没面长，眼睛里没的没对吧？毛大兵啊，好的这腰子过，谁问啥路难过？就讲这腰土的长，好把不过。 哎，没得讲呢，俺们有二三路，现在没水的要个表路，就会比较等他了吧。就讲必须讲个来对过，
为就比到苏庄这点，我的那西的古怪。好个吧，乌梅，今朝得要偷的吧的。哈，寒假来的毛大变呀，就个得要当古代比到你的大怪。大比妹提哎妈个，得要偷的这都没西罗看你的啊，就他们秘密机个嘞，没应该来骗你罗。都个得要偷点皮布个，没得罗布毛布啦。一开头表你的亲妈呗。乌鸦先爷他们秘密基地，因阿婆他姑打他爸的。阿飞，阿飞在高飞拉比多布拉吧。哦，他们，好的个忙得变个，他要偷的太快。给，他们阿在高飞哟，好的个忙得变阿在高飞哟，比多比这个忙得他爸修拉个快。他们那么呢，没当过不开来跑，忙得变也得要来当过。阿飞呢，他们呢哪趟下昂快？好个吧，阿飞。一开头表来见的秘密机卡，立刻嘛先到把的，不加密码呗。十块不给你看不到，高皮外国边来加把的，那边一转，天空的龙骨加加那那看不到，满皮肉连马都要几个，超皮把肉的，都追不到面的要连马肉，血样红把的一定要的，啊哪种皮把肉没？那边马肉，哎里的要几个土阿妹一转，见那肉你把的，都个酒里个加加那那你把的。不然我带破天秋阿西开卡的阿刚他骗你的个对呀吧的阿龙个谁点家变身比的卡嘛都杀比着偷把着的他变也得要来单的他变也阿说过家来家的乌鸦现在秘密记录嘛阿龙个嘛暗奥没家把的乌鸦现在他变个单奥眼睛没得提他变也单的白奶奶阿说喊个随上打开把着的他变嘛着得钱阿不过十来头比罗，十来比的闹，先拿来把罗的。阿里卡嘛，乌鸦现在秘密机卡，立刻地比罗公表家把的。多来的忙得偏呀，我忙个阿没听过多把比的。一开头打阿爸那要石龙啊，来来来来寂寞家把的。婆娘嘛罗高皮导演的，那边也讲过乌鸦现啊，阿爹在没得阿卡嘛，那边个嘞都不话再讲过。阿爹在表边来把的，哈，骗嘛骗啊哩，大骗呀！没阿里的几个靠来的，华人要讲要别多的，好啥？好把的，我们。今朝大几个，先帮我这样做，无论无错，对他的大几把。俺忙个阿佩哥得多吃点苦。妹妹几个一概都闻不着表把的，我家先阿着，大骗哥阿天几多把比。但要先来撇大把的，乌鸦先追把比，追的嘛，连连那那股追你把着的，比的干嘛？乌鸦先啊，表把的，毛大兵啊，都也不玩三枪鼓，没全没钱表表着，阿皮家嘞阿皮也不玩三枪鼓，钱鼓嘛得底下的贵，我的美国嘞阿皮不玩鼓么表啊的不，给阿古罗，阿皮钱鼓嘛表表进来比的美。哎，你嘛，阿啥吃比罗？都三年大嘛，怕干净的阿多，脚嘛得上三遍，别个丫头阿长对呢。现在嘛，都也怕干净个，都个阿龙有手，老干比罗专门给的帮里个，表皮比罗都怕干净个，阿出门特地想你把罗的。没差的没呀，但没也阿普话，乌鸦看路口的，路票路满几把贵。东亚街上嘛，没看见路文八进来，热龙大路庄稼给阿拉呗，好给吧阿佩。但没面部的，但没也破过，但没脸上来的阿佩呀。哎，他妈的没也。路左路买实验文的路台下，这客人苏家买家那种好把不贵，阿张阿牛牛张，没苏边的路左实验文大家的都对个，好的老干嘛阿不买贵。阿哥，毛大变个白鸡嘞！好吧嘞，阿皮，阿皮表达过，他们哪来吧嘞？嗯，这台呢，阿皮表情呢，他们也表吧，阿皮，阿皮把表情露的，第六他们也，他们家的他婆都没说耶，阿皮家毛大变个，他阿皮呢没啥钱嘞，哈，阿皮爷，他们家干过些么事吧？阿皮爷，阿皮爷他婆吧。
ตมีมาเลยมองนมาสุราชีดามอผู้เลยมองตะยอกชาดาบ่ตมีเยตมีกะอะตะ20เซนเนี่ยมองตะเพียงกะ20คนเนี่ยสุรอตะเนจีตะเนงเลยมองนมาฤปอกเวยเฮาแกบาเปตมีกะมะกั้นกั่วบ่อูอเปยอืมถ้าซอยเนาะมองตะเพียงกูเมียร่อมาบ่มองตะเพียงกะยอถ้าอเปมวยซายตะบ้อตุบามะกั่วจนเราก็อเปงั่นนี่เดตุบาอูเลยอ่ะ อูเมโลปกโกจีกาต้าอำมันเนี่ยมวยซ้ําเมย์สุดรอจนเราหน้ากูตองมาจนเราไม่จ้องให้อ๋องเพิ่มไม่พอเดอืมถ้าซอยเนาะเนี่ยจะไปพอเลยโบเทนโนโบเจนโนเนี่ยหนีได้พี่รอปาดีปวยกะเล่เลิกยินเดอติอำมัดปิ้วพี่รอจีญาชะมาเปอีแค่ตัวอุยาเซนกาเปียวสู่พี่รอต้าอภะเนี่ยเอาถักกูซิ้นตัวจาได้อาคามาตะเปี้ยนดิอั้นอ้อพี่รอจั่นยึกขะมาบ่าดอเด ဒါကြောင့်မလို့ဦးမင်းကပြောတာကိုထောင်ချတဲ့သူတွေကြုံးချတဲ့သူတွေကိုသူကတန်ရောစဉ်ဖြစ်မိတယ်ဆိုတာဒါကြောင့်ကိုဆယ်နှစ်သားမှကတည်းကလှေကလေးတစ်စင်းနဲ့ကြုံးကပြေးခဲ့ရတာဆိုတော့အော်တနာစရာပဲအီကဲ့သို့တွေ့လိုက်ရင်လည်းမိမိတို့သည်ထောင်ချကြုံးချတွေဘဝတူတွေဖြစ်တဲ့အကြောင်းသိရတဲ့အခါမှာဦးရဆင်းနဲ့မိမိကြီးတို့ကို ပို့ပြီးတော့ခင်မင်သွားပါတယ်။အော်ဘဝဆိုတာမျက်လဲပွဲတစ်ခုလိုပါပဲ။ဇက်စရာရဲ့အလဲအပြောင်းတွေကလည်းများတာပါတယ်။သူသည်လူသက်သမားဖြစ်ခဲ့ရပါတယ်။ထောင်လေးထောင်မှာဆံခဲ့ရပါတယ်။လေးထောင်ဆံဘဝမေ့မြော်သွားသည်ကိုသိပြီးထင်ပြီးတော့အရှင်လက်လက်မြေမြုပ်ခံခဲ့ရပါတယ်။အခုတော့ရန်ကုန်မြို့ကြီးမှာနာမည်ကြီးတထဲကြီးဦးရဆင်းရဲ့မွေးစားသားဖြစ်ရပါအောင်ပဲ။တပတ်ကြတဲ့အခါမှာ ဦးရဆင်းရဲ့အိမ်မှာတော့ရှင်းနေပရာရှားကိုဖိတ်ပြီးတော့အတိတ်တည်းအဖြစ်တထဲကြီးတွေကိုလည်းဖိတ်ပြီးတော့ပါတီပွဲတစ်ခုကိုကျင်းပပါတယ်။အဲ့ဒီပါတီပွဲမှာပဲမိမိသားတယောက်မွေးစားမယ့်အကြောင်းကိုကျင်းညာပြီးတော့စာချုပ်စာတန်းတွေပြုတ်လုပ်ကလက်မှတ်ရေးထိုးပါတယ်။အဲ့ဒီစာချုပ်မှာတော့မိမိကြီးကလည်းသဘောတူတဲ့အကြောင်းလက်မှတ်ရေးထိုးပေးလိုက်ပါတယ်။ထိုစာချုပ်မှာတက်ပြင်းကိုမောင်မောင်တက်လို့
ก็มองมองตาสูรอีมาจะมาไล่พัดเนี่ยนั่นไม่ผิดเองอีแค่ตัวเอเดรุก้าชิมยาวจับบาร์เดอุยาเซงก้าตุ่มมาตาเดียวดูเรนี่เพี้ยเมงลาจูเรนี่เพี้ยเจ้าเซงตาเนี่ยจะกังเรโก้ที่เขาไปบาร์เดเอเดรุกงทันเรก้าเลยเปียวชินตาเนี่ยซาจ้าเต้าจับบาร์เดทุนยาก้าตัดเปียบว่ามาตะข้ามาไม่ไหวผู้เดอุรบ้าวิส่งกังซาเรโก้เวียเรคามาโร พอเช้ามาเราตัดเปลี่ยนมามันได้มาทันเดียพี่อาบาดีเดแกช่วยเจ้าได้ไม่สวยมากกูอ่ะทุกสิ่งอันนี้เนี่ยจะนอนตามมองมองตาหาแต่ย้อนหลังเนี่ยพี่ไปบ้างไหมอีแค่ตัวอุยาเซงกูได้ก้าเจียนอะไรเจ้าเข้ามาแล้วเขาตั้งรีมาสูญเงินลูกตัวบาร์โรเดแต่เปลี่ยนมาเราอุยาเซงเอ๋อกังซาฮงดิโอจิโกชูปิโดตัวเย่อไปไหนส่งตีดเช่นนี้กู แต่ย้อนหลังเนี่ยด้วยภาพวิดีโอไปไหนไหนที่สูพี่ไปบาร์โรเดอุยาเซียไม่สวยด้วยมาเลยยิ่งแต่สวาเพียงมองมองได้ยังอดีตเนี่ยสูอันนั้นมาเหนียวป่าตัวจับบาร์เดแต่เช่นเดียวกับสูได้มาแล้วเขาดีดีบิดอ้าเบจาร์เดเข้ามาโรเอ็นจีรุคุลงก้าสีก้าแต่ไม่รู้นี่บาร์โรเดอุยาเซียมาเลยพี่ลองตัดเพียงเอเชียกูตะขวบีตะขวบสับบิดอ้าตัวนี่บาร์โรเดทุนยามาโรอัตโตกลีนี่นาทีอดี บารีเวโก้เจ้ามาในเนี่ยเข้ามาเพื่อไปเดียเข้ามารอมีจีเนี่ยมามองตากาพากันจีโก้ตั้งแต่สี่ตัวบิดอ้ายยาเดียที่ปูไปจับบาร์เดตารูบากเว่ตารูอภัยตัวมีเนี่ยตากาอภัยกูอากุลกยูไซดาอภัยเจ้ากูมาวันตามีเดแต่เพียงเสียเท่าไหร่อุยาเซงกูพากันอภัยเนี่ยตั้งมาไล่บาร์โรเดแล้วเดนเน่โมลินเน่เจ้ามาซาบิดอ้า ดูดีแต่เท่าไหร่มามองได้เพียงเนี่ยประวัติกูซาเดนชาโรมากูด้วยเนี่ยแต่เพียงมาเงี้ยนี่ไม่บาดเลยสลีเน่ลงมาเปลี่ยนดักเคเดตัวอื่นเปลี่ยนเสียด้วยลูเปลี่ยนมาเปลี่ยนได้ป่าอมละเปลี่ยนเสียสุรากายอดีลูกก็มาตะเกียบสิลูลาลูแต่เพียงมาด้วยไม่บาดเลยเอรินยากาแต่เพียงมาเอรูมาเปลี่ยนไงกันบ้างตะข้ามาไม่พูดเลยอุรบ้าวิสงกูชูบิดอ้าประสบเลยเปลี่ยนบิดอ้าเวลาเดียกข้ามา
นี่ตาทายตาสีตัวบาร์โรเดนอกจากนี้มาโรตุกะพากินยีพี่ตัวเดอุยาเซเน่กะลักกูไล่ตัวเกียบาร์เดอุยาเซมาเมียนพิวอาชาชีด้วยกองเดรินเน่ตะเบียงกูไม่เสพไปบาร์โรเดฮัวร่าจโนเย่ไม่ซาตาบาไม่ตาโจนีไม่สเมถ้าจโนเย่ตามมองตาบาอีเกตุไม่เสพไปยังเน่ลูกองท่านอตายอวัยมา ตะเบียงกูไปถูกเก็บไปเลยเจ้าก็ท่องท่องมองมองเสียงอุกอาก้ากันเนี่ยยามาจ้อช่อเลยตะเบียงกูรอยู่ไรเงาตัดที่ทำให้ไปเลยอาตาสะดงเนี่ยเจ้ามาทราบีท่องจ้าเกียร์เลยตะเบียงดีตัวยมีดูสีดีกว่าเป็นเตะเตะช้าช้าไม่ได้เก็บไปอุยาเสียงเกต้าก็ลูช่อไปเปียที่ไม่อุยาเสียงเสียงเล่าเดือดรู้ไม่เท่นอนฮะไม่เท่มาบุ้มไม่สตาร์จ่อยขมยาตาโก เองก็เลยสกัดกองกองพิจารณาเต็มไปองค์เปียจามาเอริอตายเอาไว้มาปูพิจารณาโจรุกองฮะกองไหนเดียจะมีอาเมสตาโจนี่ฮะถ้าเธอเอริลุตินายเบสยาอักงงเลยเปียฮะอุยาเสียนเนี่ยไว้แล้วมันนี่เดเมสตาตากิสุเรอปูจิกาอักงงบ่เปียตัวเนี่ยเต็มเนี่ยลุริฮะขนาดริมาตั้งจาระเปียนี่ยาจ้าเลยจ้าเปียน้องนี่ก็สาบิโรชุดตากูเอริเสียจีสิโกปูบิโร เอ็งก็เลยสั่งเนี่ยสกัดเปลือกตัวยามาไปก้องเนี่ยก้องเนี่ยอุยาเซียนยันดาลูกปีรอบอยู่เสียงก็มีมาโดดเดียวโยกลาบาอุยาเซียงก็ไม่ได้ดูเทปีรอบไม่ใช่ปะเอ็งก็เลยสู้ยาเย่ยาชีจีอยาชิงเอรุยอาลงดูลูกระบายทองเดียมาเทถ่านในลาอ๋อไปในเนี่ยอุยาเซียงก็พามาสู้ไต่เมียนชายาบาร์เลยอากูอันนี้ต้องจ่ายชาบาร์เลยเชื่อตัวกิสารีมาไม่ได้ยาเล่าเจนขยันตัวเลย แต่ยาจงกูแต่ยาเกลี่ยงวยมีแต่ยาในดีตาพี่นี่เกิดอะไรจ้าตู้จงบอกว่าเช้าหนึ่งเช้ามาก็ลืมอยู่เช่นเช่นวยเนี่ยปีบีโดอันนั้นอยู่จ้าเด็ดแต่บอกใส่สีดูเรียแต่กูเลยแต่งตัวปีดาริกาข้างซ้ายโดนยาบาดเลยมีดูมาไม่เข้ามาเช่นไหนโน่เลยข้ามารอวยาเส้นทางกูตู้ดูได้ยังไงเช้าหลังจากปีโดแต่งจ้าจ้ายาบาดเลยเสียใจเหรอจะมาแต่ไม่กลัว ชาวนี่บาดเลยเช่นอาจจะอาจารย์ตัวบิดอพยองมาจับบุล่ะพยองบาดเลยเสียจีเอ้ไปรู้มาพยองลงมาจับไปชาวนี่รับปะเอริตั้งเอกาประตูตาลงไปชีรองแดงมาหนีเลยสบายกงเดจีอุ้มยาบุยตาบาเช่โอ้ตาจังกูขมยาตั้งบิดก็มีสิรูนารุเตยบิดอมาคำบุเทนเลยเช่คำบาดเลยเสียจีเอ้ พามีอะไรเลยเช่นพามีอะไรดอสิ่งนี้เอรีมีอะไรบุษุเรพยีก้ามาซาบิโรก้าวหน้ามาโมเป้ไม่มาเรื่องกูเดียวไปเดียวชูหูหน้าตาดีหน้าตาเนี่ยอะไรกูขมยาตั้มยี่มีสิ่งก้ามีบุเทนเนี่ยปีโรเอรีแต่เทนี่กูน้ากาเลยมาจ้าบุเทนเนี่ยเสียใจเอ้ก้าวเลี้ยงก้าวรู้ยี่มงเลยปะอากูหากาตัวก้าตั้มยี่กูจะเก่งเนี่ยก้าก้าสีบาร์เอ ตู้อภิการตู้เบี้ยซาระมาจุลโสปีโร่ประตูเนี่ยเบี้ยจุจุตะบ่มาตู้บุลเล่าหนีรับปะอ๋อที่โลกูที่โลกเพี้ยนเลยมาปูวานเนี่ยเปียเส้นพี่บิลโลดมาไหลปะเก๋เก๋เพี้ยนบารอทัวร์ย่ามาเบี้ยก็เลยตะคุกูสบายกงเดจีอุ้มยาบุกูเชิงสูไหลบารอเดอุย่าเซงาเชิงสูเรียกมาอุ้มยาบุตีเช็ดเช็ดเบี้ยเช่าละเกียบารอเดอุย่าเซงาตากลีอปอมา มัธยามลูกผู้จะพัฒนาเมืองเลี้ยงมาดูจ่าเร่กำมั่วเจ้าสิ่งนี้จะจังกูพิจารณาเด็กเข้ามาอุ้มยาบุกาเล่นตัวบาร์โรเดใส่ชาวบ้านเสียยาจุนโอกาเนเน่ใส่สูตรตัวบิดอพิจารณาได้ปะเปียใส่เทสีลมหอบเบาบิดอเมืองเลี้ยงบักกาเสียจีเน่พัฒนาหนีมันลงมาไม่ติดลูกบ้าท้องมันมาเรียเสียยาถ้าส่วนยังขลิ่นเรื่อยกี่ซาอันยังส่งสิ่งเป็นไรปะเปียฮะใส่ชาวบ้านเสียยา มันเป็นส่วนหนึ่งในอสรงค์ของบิดอตัวใหญ่ไหมบิดอเนี่ยตัวโตตัวจ้ามีกระดาษเปลือกลูกบีบามะเสียจีเลยสั่งใจจ้าเมนอโอ้โหราชามาบอกกูมีอาบุยเอราชามาบอกอีโดกิสารีมาซาบิโรลงกูมาเยจีเดมีนับอยู่ในยินสัญญาเดกิสารอธิบาอุยาเซงก์สาวเย่เปลี่ยสิริยาเจ้าเสียงกูมีมาเจียเดอตันอวันตะคุลงดีแต่ยาอุบลิเท อุย่าเซงกูปูบิดออากูจะไปเลยอุย่าเซมาตะเบียงกูเอ็งเลยจะกัดเต็มบีบาร์เลย
แต่เบี้ยมาเลยยังกางดูพิจารณาเอ็งเลยสานเอ็งเลยสักหาโก้แต่ปีโดมาจากเกมาเป้แต่ไม่เอาเข้าบาร์โดเลยเอรีน่ามาอุยาเซงาเอ็งเลยตั้งชื่อโก้แต่ยอดทุ่งเต็งขันพิมาเลยทุกเกิดตัวเต็งเฮจิมาแต่เบี้ยโก้กามาเลยเลี้ยงขันเลยเอรีน่ามาโดแต่เบี้ยโก้อุยาเซงกูได้เลือกว่าสวัสดิ์เต็งปีเลยปีนี้จะคู่สิบาร์เลยเอรีปีนี้ก็โดแต่หน้าเบี้ยปีนี้เป็นพิบาร์เลย เบาๆเอ็นจีมามีได้แค่ป้าสีตาจ้าเอรีมีจีเดียมาแต่หน้าเบี้ยอย่างตบมือตุลูท่าดีกว่าแต่เบี้ยมาเจ้าละกาซากาไม่ตีเก็บปะอุยาเซนจะเสียใจเนี่ยปีนี้จะถอยอารมณ์กูแต่เบี้ยงาจวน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 เต็มยอดพอเลยเข้ามาโรอุยาเซงาเป็นสุดเดียมาจ้าเซนจูเวลาอีสันจีกูตีได้พอโรเดเอรีสันจีมาโรยามามีมาทัดเดียพรามยานีลาดีเจ้าเซนจวนเนี่ยเอ็นเดียมีดีเซนจีกูเลี้ยงมีส่งเนี่ย ชีวิตเรื่อยๆเปลี่ยนแปลงช้าได้เพียงเจ้าเมียเจรนาอันใดเจ้าชาติเลยสิบาทเลยทศไสมามีมีจีเนตเปลี่ยนกับเป้สั่งทายปีโดช่างเวชบาทเลยมีพม่าลาเดปเลือดเพียงกับพ่ออาเจจามาทว่าเดเจรนาดาวเอ็มพิสิริโกปาเข็นเจียมพิจารณาปีโดช่างชาจับบาทเลยชาเซนจูเวลาอีสันจีเพื่อนไอปีโดมาจามีมาแม่งจะตาดุยเจเจโตเวกเฮจับบาทเลย เอเดียเชงก้าเชงกงมิวมาลูอุยลีดิงคันดาสิบปีโดมีมาเฮนูมุสลิมเตโยอูโรปาดารีเอ็งกโลอินเดียอาเมเนียจูเอ็งกเลอเมริกันญี่ปุ่นในทางจับบาร์เดเตโยลุมโยริกาเจ้าเซนอเวมยาปีโดอูโรปาดารีกาพระมียาโกอเวมยาจับบาร์เดทุกเชยมาสับปีโดมาวมาตะกูลูตีมียาลาจับบาร์เดอุยาเชงก้าโดเจ้าตัวเสียมยาทังโก กาเกลีเน่ปับปีโดตัวนี้ก็เจ้าอาจารย์เวจินตัวเจ้าก็นับเป็นกาเจ้าอาจารย์เวจินตัวเจ้าก็นับเป็นกาปิโลปีบาร์เดแต่แค่การเจ้าอัติเดเวยูเจนปิโดก็เนี่ยปีโดตัวเธอมาเช่าหนี้เดนักเวมาวเซย์เจรนาปิสิริโกปองเปียงตัวปีโดใส่มาเข็นเจนเช่าชาหนี้เจนเบียปีบาร์เดตัวเย่เดเบริโกโดมาวเซย์อาปีเดตันบุตันเควบีปีโดปีไรปาร์โดเดแต่เพื่อต้องยาวกาเล่จีน่าจับบาร์เดที่โดนเน่เบย์เจรนาสันยิปุ่นเล่ปีโด เจ้าชายนี่เดออุยาเซนโดมีด่าสุดที่มีมีนับพมยาพิจารณาพิลาจาร์เรียกเข้ามามีมีจีกูเล่ลูตีมีลาชาบาร์โรเดอุยาเซนย์ตาอพีอันนี้จาร์เรียกเข้ามาแต่เพียงที่อุยาเซนย์ตาโยมังโกตีลาเก็บบาร์เดอุยาเซนย์ดีเมนโซจาร์ดารีกูมีมีอดานยาอ๋อเวโกพ่อพ่อตีดีลังเข็มบิดอปองทางปีเลียนดูโจลุไม่ลูกากูเล่อดานยาดูพิบาร์เดตัวเย่เดเบตองยาพิเด กูโบเทนกูโบเจนกูโบเทนูต้องยากูอาพิวบิดอยามาบีตั้งนานแต่ละยาลุไม่ดุยธรรมะตั้งเทงกูเวกังกังไปบิดอเวจูดูเพลิดเดตัวบาตัวเลยอุยาเซงกูตั้งเทงเจ้าเนี่ยตัวดีตีจ้าตีชาชาบังเมลิงเล่บิดอยามชาเดตั้งเทงมีมหัศยาบะมีมีเจ้าเนี่ยตั้งเทงกูมีมีเอตากูอามาขันทาบิดอยามชาชาบะเดปีเดตั้งเทงมาเลยต้มหู แต่เจ้าก็เล่นเดียบีโดยช่างชายเนาะนับผู้ใดมาอพยพคลิปปั๊บปั๊บก็ตีจ้าไปเลยไหมลูกได้ยามาปีดีตีตลาดเลยเจ้าเสียลงเนี่ยเจ้าเสียบราดากันเหี้ยจังกูมีเอาโลกาตาได้ตีจ้าไปเลยตัวบาตัวเลยปีเดียดเนี่ยตีจ้ามันกันเลยเนาะแต่บ่เพียงเวทาร์เดงเวจีเปียนพอเนี่ยตัวบ่มีทับบีโดปีเดียดพิจารณามีเอาโลกาตาเลยดีมีมีโดในเนี่ยสักกูตามีมีโดเข็นจ้าบีโด มันนายเนี่ยจะพิลิโนยาเซนบราดากันกูแต่เรียนยังชาจินอาเพียงเวโก้ไทยไทยเดนเนี่ยชาจับบาร์เดเส้นเดียมารอยาเซนบราดาสูเดอามีมากล้าจีเนตตาเดนโอชีถึงเรียกาเพื่อทาร์เดกันแบบพิบาร์เดเอรีเฉยเรียกากล้าจีเนตตาเดนดีตัวตั้งเงี้ยเจมมองยาเซนเอตัดเนี่ยเสียดกูตบหัวจับเพียงมองยาเซนมีเพียงยาเซนบราดากันกูท้าวจ้าจินแบบพิบาร์เด ทศเสงาญาเสงบราดาดีมีบ่มาสันตบาลงงันกูอจีอเจเล่าจ้าปีโดมีเอามาตาดูใจมึงกูเล่าจ้าจิมพิบาร์เดญาเสงบราดากันเวนุกาเดสาเดียกูกู้เกจ้าบาร์เดเดสาพ่อตาเนตพยานเนญาเสงบราดาเยไทยเดนกองสองจีต้องยาวเยจีดร้องสีเพียงตกเต็งจิงกูขันจ้าจ้าบาร์เดตบเพียงเท่าเนมาเสียงเกรกาเทมียาหมู่เพียงเท่าจ้าลาเดเทมียาเรียเปียวจ้าจ้า
ထိုကိုင်းကိုသူအလုံးကိုမှာစိတ်ဝင်စားခဲ့ပါတယ်သူတို့ရဲ့ခိုင်းစားတွေသည်မြန်မာပြည်အနှံ့မှာရှိနေပါတယ်သူတို့ခိုင်းသားတွေပြဿနာကြုံခဲ့လျင်ရှားစင်ပရာဒါကောင်းဆောင်ကြီးတုံယောက်ကချက်ချင်းလျှောက်လာပြီးတော့ဖြည့်ရှင်းပေးတယ်လို့တပြင်းကတိခဲ့ရပါတယ်သူတို့ခိုင်းသားကိုအသက်အန္တရာယ်အထိဒုက္ခပေးတဲ့သူဆိုရင်လည်းလွတ်အောင်သာပြေးရပါလိမ့်မယ်တို့ပါတော့လေမိတို့ပင်ပြေးစေမကြာမီမှာရှားစင်
Ludiamu Julonchama, a longoma de de pi lona da. Pedo Akama, po bauti huye, Mashigepa. Tagaro Jasin Bradae, lechape, chile melu, Mansa Bioma, Lulie, Nidi Dati atta tama, a pianegeba. Erajole Jasin Brada, Sankon de Giri, Comanigo, Ruzia Muri, Junonide, Jasin Brada Kaine, Amida to Bido, Midoma Mabata, Yoso Jabade. A chodo aja shibiga, Moya Sengo Kobido, Yojarale Shibade. Mr. Jasin? Menoye Jasin Brada Comri, Limitago, Neme Piondine Eque. A good loma, Jasin Brada Sude, Luzo Gaitacule, Bonide. Menoye Comri Namene, Dunide, Mr. Jasin. Piambo Maloba Bupia. Sonoga Sangon de Jasinbe, eh? Huluga Luzo Luma Jasinbe. Diloda Name Duran Shopido Pionia, eh? Bene Lomlebia, eh? Moya Sema Catidi Piambido Piobido. Turoye Comrigo, Jasin Brada Comrido, Sapido Biga, Santa Bajawe Mugu, Jeje Pianpian, Loke Pate. Toba Dole, Jasin Brada San Comrigiga, Dodu Downari, Dodu Ledamari Apoma, a Mirango Tessa Shigebate. A late in our Maje, Zego Mani Bene, a Pier Awa Pichije, Santa Bajawe, Wego Santa Yamalu Bene, Chachin Pichi Chinrita. A tube name choja kebade. Eri lube, Jasin Brada, mi au kangale. Sinye dari, kongyong kongwe, lulu. Chandare durigo, nenema dokama piba. Ingle soyane bombido, siwa osa pila duri. Mima amyodamirigo. We popo de di babido. Le biabido, ingle jachirigo. Sataga akwen eje shubido. Chandala de luri. Sinye da dandu le the mari apoma. Matiago de sobido. Chanda lade, Durigoda, Tamia Tayudumia, Pipade. Lagado de Mia Taye, Pedo Akama, Podido, Machide Apie, Tamia Taye Male, Gazo Amejiri, Sotaja di Pitaja, Kaida Rego, Mienbudu Solo, the young man Machida Pie, the young Nadia, Matijaba, Imia Pide, Kanji Pita Pie, Engale, Soya, and Inele, Mi on Pampo, Madrego Geba. Toba Dole, now by Mado, Jasin Brada, Duzia Kanji. You go to a luda, Dija Jabade. A chogale, Jasin Brada di, Sele Shine Bido, a two lower Lochani de Lu, Piojabade. Jasin Brada, Sangomni Chigale, Lo Yenkayene, Shon Pola de Pien, Jela Yarelu, Dijabade. Jasin Brada, Sangomnigo, Uzi Bido, Ditangedu, Maunya Sindhi, Jerana Pisi, Yangwede, Pakuda, Udi Labido, Sabido, Gondeji, Lonely Gabade. The Pienga Taunema, Mimi Dige Jage Shadamiago, Aku Kamado, Miawatinde, Mienge Shabarode. Jasin Jueligo Ditangu, Mimi E Pagin Uya Sindhi, A Chenga Name Jogede, Jasin Brada Sango Mrijigo, Ditangedu Ben Pipido, Mia Duzia Ganji Pite, Jasin Brada Gaye Gonsang Gide, Pienidago, the Pientiao, Diti Jaja Dige Shabade. To Neguro, the Biema, Mamini Bade. Ama Mimi Jiga, Autama Niabade. Pagin Jiga, Dumako Bene. A Bordago Matakealu, Mata Bade. A Bordama Chide, Kama Chidema. Galetine Lilon Chata Bade. Shemado Sabuene, Galetine Dalone Kentalide. Nyaguna Lao Chide Kamado. Go Bordinga, Austin Kali de Sene, Shaula Bido. Bojene, go Bordendo Niakuka. Po Gagaline, Shaula Chapade. A bodama luzone kama, the bienba wunyabade. Pagenji uya singa, shema shinide sabuema time bido, the bien aba away, lule yoga galetine dima, tanja jabade. Bote Menge saga, picha yelaqua. Picha bade siae. The tenjaune lugu roma, winatong pile babi. Eh,
刚皮。一个都表皮的乌鸦生啊，四个来勾搭破下你把的。大，茫茫的，没一片狗内色的，那几头鹿苗的，俺罗那个嘛，谁等下的？好给爸看呀，三爷是呀，为民恩义大他的，咱们用六麦收的，十两高粱也不他妈白干着。今天把点比送路多把一看呀，十两粒是等于买个扫描阿皮吃饱呢。阿龙我接住的嘛的，时间得啥都干着，只能他安排吃饱的看呀。